나 다시 돼. Hallelujah. Kanya ni niyae bawa kanya mandi cendol dulu dulu. Hebat. Kau ni badan ni. Biar lama dia dulu. Biar orang kau musuh badan. Ni jodoh kau ngah dia kau. Tercium juga kau kau. Tercium juga kau kau. Tercium juga macam. Tercium juga macam. Tercium lagi baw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 a. Ha, ni kau musuh dia. Kau ni dulu. Tapi tahu lah dia. น้ำเพียวอภัยเองมาเนี่ยจนเนี่ยเชื่อใจได้นะครับไม่แต่ยุ่งยากดีไม่แต่เสี่ยงอภัยเองมาจนเราทำมาเก่าไหมเอเมนไปหาที่สิมาตัวพิศนุสโมสรเรามาเก่าไหมโลกาจีเรามาสุดยอดหนึ่งเป็นสายเขาเรียกว่าเป็นจันทร์รู้ชีวิตเนี่ยโคตรเชื่อจันทร์เราอยู่ในนี้อะฮะ พยายามเขียนชื่อเนี่ยไม่ไหนชื่อพี่รอมาป้ากวาดเลยสุดแล้วตบหัวป้าปุ๋ยต้องมีสุดงาเปลี่ยนเลยสุดท้ายพยายามเขียนสีแบบเปลี่ยนพยายามเขียนสีมาเป็นงาโคเดิมรอมไปป้าเป็นพี่เจ็ดพยายามงาโคจูโรไว้ใครใครงาโคเป็นลูกปงสันเนี่ยไปขอกงาโคเป็นลูกปงสันเนี่ยไปสุสุงาดีมารอมันนี่เจ้าอู้สุบุคามีรอมาไปพยายามสีไปมาตัวรอมไปสุดท้ายช่วยอะไรพี่ลูกพี่ยาสีอะไร วันนี้สิอาการจะบอกว่าดีไม่ได้เอาไปพี่ติดติดยาเองพี่อาสิเขียนสิมาลายเองพี่อาจะเอามาลายเองเว้ยคนสายมาละมาละเสมาเรนเอาหน้าละมาหูตีเอ็ดต่อเรามาตีโนรีเรียริมาวันตีมาเก้าวันตีอภิสิกยาลาหูพี่อาสิเขียนสิเขียนมาหูยันต์สมเพียงไหน ไอ้เนี่ยตอนนี้ทั้งหลายเชื่อใช่ไหมที่จะเชื่อหัวชาวยามันเนี่ยเข้าไปเนาะเป็นเนี่ยฮะตะโบป้อมเนี่ยหางาเชื่อรู้เลยเรื่องของมันเป็นเนี่ยตะโบป้อมหางาต้องสร้างลองสร้างลูกอย่างมันต้องเป็นเนี่ยตะโบป้อมมันเดียวก็มือพี่เนี่ยมันก้าวสุดเป็นเนี่ยตะโบป้อมตัวตะโบเรียวเนี่ยป้อมเนี่ยเดซิชันชีพเอ้าอะยูสเลสตรงจัง decision是也得好保险的呀，懂不？培养是要好，要嘛来不好，好了吧？我讲你嘛，太迷的我里放的啊！我靠，我讲你嘛，我讲你嘛，我里放的啊！妈妈都对，我讲你啊，你拖哪都松开呀，明白？他走路，对不？我有点晕，这是现场，这是一个，那个什么？ สองเพื่อเช็ดได้อาการที่พอจะนั่นอะไรสองเพื่อจะดีดีก็ไม่อาการที่พอแล้วพานี่ก็ล่ะสองเพื่อเยี่ยมสุดเลยเนาะอาการที่พอเยี่ยมเอ้ยอาการที่พอเจ็บบ่มาพยายามที่จะกังจีนี่ละยาวเลยทีนี้จะรู้ยังจะได้ไหมจะรู้ลูกแม่ลูกสองเพื่อจะยาวกู ลูกไหนกูอาการเทปอนไหนกูอยากจะพยายามเทสองจะรู้ว่าสิเทมาเลยสองเพื่อทำเนาะสิเทมาสิเทสองเพื่อจะกูอาการเทปอนอยู่เจ้าเจ้าฮัลโหลพี่มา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 อภิญญาณเราเล็กขนาดไหนเอ๋ตาลิอภิสิทธิ์ยังไม่สุด สูงเพียงใดมาตัวเราพิมพ์ซ้ายมาอภิรามเราเล็กขนาดฮาร์ดบอลมีสวยเรามาอย่างนั้นตอนนี้เอลูชีเดทเทนจะมาไม่ตายตัวจ้าอภิสิจาวตุกยงเลสกาชีดาอภิจะเรามาได้ยังไงพยายามเลยมาได้กูรอได้ที่มาได้ตาเนี่ยมาได้จุนเนี่ยมาได้ท้าวารู้จักสูงเพียงใดอภิสุยเล็กขนาด อ่ะสักเดี๋ยวก็จะต้องตามไปสุดความมันเร็วจะต้องจูนรู้เองนี่ไม่รู้สูงเพียงใดเอ้ยจะเอ้ยจะตัวก็ carry out decision ตัวเองสูงเพียงใดกูตัวเล็กกว่าเทปของเราทีนี้มาเชื่อจะต้องมีบ้างมีกบมาบ้างสูงเพียงใดจะต้องชักหน้าพี่พยายามที่จะต้องยึดตาละจะต้องรู้พยายามเรื่องมันกว่าสิกูพยายามที่ยึดตาละไปรอมาไปเจ้าเนี่ยกูสุดแล้วกูยาวจีเซ็ตชาพี่รอมาไปรอตรงทางเนี่ยมันสุดเพียงใดกูเลยเห็นไหม
ဖယားရဲ့မိတ္တာကိုစိတ်မချရင်ဖယားကရဲ့တည်ခြင်းကိုစိတ်မချရင်တင်းစရှင်ရှိပြီးတော့မှ carry out မလုပ်နိုင်ရဲ့ပြဿနာရှိတယ်။စိတ်မနဲ့တော့ပါဘူး။ဒီနေ့လူတွေတော်တော်များများကတဘောပေါက်တယ်ဆုံးဖြတ်ထားတယ်ဘယ်တော့မှ carry out လက်တွေ့ပြန်မလာဘူးဒီစရှင်ကောက်ဖြစ်ဖို့ဘာကြောင့်လဲဆိုဖယားရဲ့မိတ္တာတန်တရားရှိတယ်။ဟုတ်လား။ဟုတ်လား။ဖယားရဲ့မိတ္တာတန်တရားရှိတယ်။ဖယားကိုလက်မခံဘူးခံစားလူတွေကကိုယ့်ဖြစ်တယ်လို့ခံစားတယ်။ဒါမှမဟုတ်လို့ရှိရင်ငါကပတ်တန်တော့ဘူးလို့ခံစား။ဘုရားခင်ကထိုက်တန်စေတာ။ဘုရားခင်ကချီးမြှောက်တာ။ဘုရားခင်ကကြည်ကြီးလို့ပဲကျွန်တော်ပတ်ရည်ပြီးတော့သူ့ရဲ့တပတ်တည်းမိတ္တာနဲ့ချစ်နေတဲ့ဘုရားကိုကျွန်တော်တန်တရားရှိနေလို့ carry on လုပ်တယ်။ဒါပဲ။ဒီထဲတကယ်ပြန်လာဘူး။မလုပ်တော့ဘူးဆိုတဲ့ဆုံးဖြတ်ချက်နဲ့ ဘယ်တော့မှအဖေးရှိရနေမထွက်တော့ဘူးဆိုရဲဆုံးဖြတ်ချက်နဲ့သူကအဖေးစီတယ်။ဒီနေ့ချက်တော်ကြီးကိုပါမယ်။စစ်မှန်တဲ့နောက်တာကိုထားခဲ့ပြီးတော့ဝက်ချံကိုပြန်သွားမယ်လို့ဘယ်တော့မှမစင်စားဘူး။ဟုတ်လား။စစ်မှန်တဲ့နောက်တာဟာကိုမလုပ်တော့ဘူးလို့ဆုံးဖြတ်ခဲ့ကြရဘယ်တော့မှပြန်မလှဲ့တော့။ဘာလို့မကောင်းဘူးဆိုတာသိခဲ့ပြီမို့လို့ခွေးကမိမိအဘက်ကိုပြန်စားဘူး။ ကျွန်တော်ကကြိုက်တယ်နော်အဲ့လိုလည်းမဆုံးဘူးပါဘူးကျွန်တော်ရဲ့ဘဝကိုနစ်နာဆုံးရှုံးစေမဲ့ပြောင်းဘယ်တော့မှပြန်မလုပ်တော့ဘူးဆိုရက်ကလက်ပြန်လာခြင်းလို့ねဘုရားစီပြန်လာတယ်ကျွန်တော်တို့ကလေဘယ်လိုပြန်လာခြင်းလဲပြလာဝတ်တည်တယ်ပြန်လာခြင်းလဲကိုရော အိုင်ဝတ်တီကျွန်တော်တယ်လာမယ်တယ်လာပြီးတော့ကိုရောချန်နယ်မှာဝတ်ချဆောင်မယ်ကိုရောလို့လည်းစင်ကြီးလာအာကျွန်တော်တို့ရဲ့အားမဲ့ချက်တွေကိုကျွန်တော်တယ်လာမယ်တယ်လာပြီးဘုရားရှင်အင်တော်ထဲမှာစိုက်ရုံးမယ်ပြီးလို့ရှိရင်ဘုရားရှင်ရဲ့အတူကျွန်တော်တို့ကဘုရားရဲ့အင်တော်မှာမဟုတ်တာလို့အဲ့တော့ပြန်လာပါဘုရားထားခေရမယ်ဘာလို့ရမလဲ ပါလို့ထားခဲ့ရပါဘာလို့ထားခဲ့ရပါလဲဟမ်ဟမ်ပါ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 လို့ထားခဲ့
te bama ma le pyan ba le bama yu da sia lo bama ma shi me ya ba chang pya chan ma le lo ta ke amen ta ke si lo ba le confess what can I do now so say confess ไอ้จ๋ามาบอกเลยอ่ะอะเถจนมาดูเดี๋ยวล่ะจนเราก็ไปมาเลยสรอ่ะอีบอกเลยสิล่ะโอ้มาเลยอ่ะจนมาเลยตีลงปิ๊ดเลยไม่ตีเลยปิ๊ดเลยที่อกลงจนเราก็มามาเลยมาเลยอ่ะอีบอกเลยหรอครับมาได้อยู่อีบอกเลยอ่ะมาเลยสรอีวนคันไปล่ะอีวนคันเนี่ยมาเราอีวนคันเนี่ยยูโนตโฮปออฟอินดิซิชั่นจ๊ะปีนดิซิชั่นแคร์รี่เอาท์โดปีนรีเทนเปลี่ยนอ่ะปีมาคอนเฟสโดออกมาอะเพราเองก็ได้ถ่ายซ่อมเลยตาเปลี่ยนปีมาตามาเจอเลยจังหวะมาเลยโกโลเลยติดมาเลยอะเพราโหจังหวะตื้อตโฮปออกขึ้นน่ะแน่ชัยเนาะลูโกเลยมามีเลยอะเพราโหมามีอะติกะเลยอะเพราโหเลยมาเนาะเจ๊ล่ะลูโกเลยมาเจ๊ล่ะအတိကဖယားကိုပဲမာတာလူလူချင်းလည်းမာတယ်အဲ့တော့တောင်းပန်ရင်ဖယားကိုပဲမာတယ်အဖေကိုပဲကျွန်တော်မာတယ်ကျွန်တော်ထိုက်တယ်ကျွန်တော်မတန်တော့ဘူးဒါတော့ဒါဟာလေလုယာအာမင်အဲ့တော့ကျွန်တော်ကပြန်ရောက်သွားပြီဖယားစင်စီပြန်ရောက်သွားပြီပုံလေးတွေကြည့်ပြီးတော့
ဒီမနေ့ကျွန်တော်ခွဲထိုင်ယူလာလေးကိုပြောပြခြင်းတယ်ပေါ့နော်အဲဒီမနေ့ကျွန်တော်နိုးလာတဲ့အခါမှာကျွန်တော်ဖတ်နေတဲ့တမန်တော်ဝုဒ္ဓကျွန်တော်ဖတ်နေတယ်အဲ့ဒါလေးကိုကျွန်တော်ဆက်ဖတ်လာတယ်ဖတ်လာတဲ့အခါမှာကျွန်တော်ဘာအကြောင်းသွားတွေ့လဲဆိုတော့ကော်နေလီယိုမိသားစုကြောင့်ကျွန်တော်သွားတွေ့တယ်ကော်နေလီယိုမိသားစုလို့ဟာတဲ့ဘုရားတရားကိုသိယူတည်တယ်အစာရှောင်စုတောင်းကြတယ်ပြီးတ
ဒီနေ့တော့ရာသီဥတုကကျွန်တော်တို့ဘက်ပါလာတော့ကျွန်တော်တို့ဘက်ပါတော့မိုးလေးလာလားမသိမိုးမလေးလာလားမသိမိုးတွေရောက်နေတော့ဟာကျွန်တော်တို့ဆဲမှာဘယ်လိုဖြစ်လဲဒီနေ့ပြီးသွားတာနဲ့ကျွန်တော်တို့ကဘာဖြစ်လာမလဲဒီနေ့ပြီးသွားတာနဲ့ပြန်ရှိဘာလုပ်တော့မလဲဒီနေ့ပြီးသွားတာနဲ့ကျွန်တော်တို့ကဘာထူးချမှုတွေရှိလာတော့မလဲဒီလိုမျိုးလေးမို့လို့ရယ်အာမင်အာမင်ဒီနေ့ကျွန်တော်တို့က မနေ့ကမျောလေးနာနဲ့ဒီနေ့မျောလေးနာနဲ့တူမှာမဟုတ်ဘူးဘုရားခင်ကအတ္တတော်အရာကိုလုပ်ခဲ့ဘုရားခင်ဖြစ်တယ်ဘုရားခင်ကအတ္တတော်အရာတွေကိုပဲကြည့်ရှုခိုင်းကြည့်ရှုတော့အမှုတိတ်ကိုငါပြုတယ်တင့်ရှိမှာပေါ်လာတယ်တောကိုငါလမ်းဖောက်တယ်လွင်ပြင်ကိုငါရေစီးစေတယ်ဘုရားခင်လုပ်တဲ့အရာတွေပဲဘုရားခင်လုပ်တဲ့အရာတွေကိုမြင်တတ်အောင် ဘုရားခင်ကဒီနေ့တောင်းရလုံးလုံးပို့ဆောင်နေတဲ့ဖြစ်တယ်။အာမင်။အာမင်။ဒီလိုမှအချိန်ယူရင်မြင်နိုင်မလား။မြင်နိုင်ပါဘူး။ကြားနိုင်မလား။မြင်နိုင်ပါဘူး။ဘုရားခင်ရဲ့အဟောပွေရာတွေကိုကျွန်တော်ခံစားလို့ရမလား။မရနိုင်ဘူး။ဘုရားခင်ဖြည့်ပေးနေတာ။ဖြည့်ပေးနေတာ။ဖြည့်ပေးနေတာ။သူရဲ့ limit ကိုရောက်လာဖို့သူရဲ့limit ကိုရောက်လာဖို့သူလိုချင်တဲ့အတိုင်းတန်ခုရောက်လာဖို့ကျွန်တော်တို့ကိုဖြည့်ပေးနေတာ။ ဘုရားကြီးရဲ့ပြည့်စည်ခြင်းကိုခံရတာကျေးဇူးတော်ဖော်ပြလာလို့ပဲကျွန်တော်တို့ကဘုရားကြီးပြည့်စည်ခြင်းကိုခံရတာပြည်လာတယ်ပြည်လာတယ်ပြည်လာတယ်ရှံထွက်တော့မယ်ရှံပြီရှံပြီဘုရားကြီးရဲ့ကျေးဇူးတော်နဲ့ကျွန်တော်တို့ကိုဘုရားကပြည့်ပေးနေတာကျွန်တော်တို့ရဲ့တက်တာထဲမှာဘုရားရဲ့ပြည့်စည်မှုကြောင့်သာပြေးဝလာတာဖြစ်တယ်အဲဒီပြေးဝလာတဲ့ကျွန်တော်တို့ရဲ့ဝိညာဉ်ရဲ့အတ္တတာနဲ့ သူတပားတွေကိုစီစင်းသွားဖို့ပြားခင်လို့တော့ရှိတယ်။အာမင်။ဒါကြောင့်မလို့အသက်ရေထွက်ရဆန်းရေဖြစ်တယ်။အသက်ရေထွက်ရဆန်းရေဖြစ်တယ်။ဆန်းရေတွေများလာရင်တော့ချောင်းရေဖြစ်တာ။ချောင်းရေတွေဆုလာရင်ညှိရေဖြစ်တာ။ညှိရေကများလာရင်ဘယ်လဲသဘောတရားဖြစ်တာ။ဆန်းရေဆိုတာတားလို့ရ။ဆန်းရေကိုတားလို့ရ။တာတာလေးအိုကေလေးခံတယ်။ ညည်ရေအဟုံးဆိုရင်တော့တော်တော်ခက်လာ။ဆူနာမီလိုမျိုးသာဝင်တိုက်ကြည့်ပါလား။တပြက်စီးလဲသလိုပဲအကုန်လုံးပြိုလဲသွားတယ်။ဒီနေ့ကျွန်တော်ရဲ့ဝိညာဉ်ရေးရအရှိန်ဟုတ်ဟာဆန်းရေကနေချောင်းရေချောင်းရေကနေညည်ရေညည်ရေကနေပင်လယ်သမုဒ္ဒရာလို့ဖြစ်စေခြင်းတယ်။ဟာလေလုယာ။အာမင်။အဲဒီပင်လယ်သမုဒ္ဒရာလိုက်တဲ့ဘိုးတွေဟာရိုက်ခတ်လာမယ်ဆိုရင် ဘယ်သူမှစီတာလို့မရဘူးတင်းရဲ့ဝိညာဉ်ရေးရမှာလဲပင်လယ်သမုဒ္ဒရာလိုက်တဲ့ဘိုးတွေလိုမျိုးအားကြီးနေပဲဆိုရင်ဘယ်မှာနဲ့တဲ့ဘိုးမှစီတာလို့မရဘူးဘယ်ကာယံကမှစီတာလို့မရဘူးဘယ်သူကမှဟန်တာလို့မရဘူးဘာကြောင့်လဲလို့မေးရင်ကျွန်တော်ထဲမှာဖျားဖြည့်စီပေးရရာကပင်လယ်သမုဒ္ဒရာလိုက်တဲ့ဘိုးလို့ဖြစ်လို့ပဲဟာလေလုယာအာမင်ဖျားရှင်ကောင်းရဲ့ဘုရားခင်ကကျွန်တော်တို့ကို အစင်မပြက်ပြည့်စည်ပေးနေခြင်းအပြင်တနေ့တနေ့ကျွန်တော်တို့ဟာကြွယ်ဝခြင်းနဲ့ဝိညာဉ်ထဲမှာမတားဆီးနိုင်လောက်အောင်ဝိညာဉ်အဟုန်ရှင်ကြီးမာပြီးတော့မှကာယံထားတဲ့မောင်မိုက်တကိုးတွေနတ်ဆိုးရဲ့အတားဆီးတွေကိုဖြည့်ပြတ်နိုင်တဲ့အတ္တတာဖြစ်ဖို့ဘုရားခင်လို့ရှိတယ်။တင်းရဲ့စကားတစ်ခေါက်နဲ့ယံသူကိုချီးနောင်ရရတယ်။တင်းရဲ့စကားတစ်ခေါက်နဲ့လူကိုကြောင်းလဲနိုင်တဲ့အခွင့်တကိုရမယ
င်းကတင်းကိုအဲဒီလိုမျိုးလှုပ်ဆောင်ဖို့ရန်အတွက်ဒီကနေ့ဘုရားရှင်ပို့ဆောင်ပေးနေတာဖြစ်တယ်။တင်းမမပါဝင်ရေဘုရားခင်ရဲ့လုပ်ငန်းတော်ကြီးထဲမှာကြီးအောင်ခံရတဲ့လူတွေလှုပ်ပေးမဲ့သူရှိဘူး။တင်းကလှုပ်ပေးရမှာဖြစ်တယ်။ဟာလေလုယ။အာမင်။တင်းကကြီးအောင်ခံရတဲ့သူတွေကိုလှုပ်ပေးနိုင်ဖို့ရန်အတွက်ဘုရားရှင်ဒီတင်းကိုဖြည့်ဆည်းပေးနေတာဖြစ်တယ်။အာမင်။အာမင်။ဒီနေ့ကျွန်တော်တို့လွတ်ချေခွင့်ရတယ်လို့သူတပါးကိုလည်းလွတ်မြောက်စေဖို့ရအတွက်ဘုရားရှင်လိုလို့ရှိတယ်။ဒီကနေ့ဘုရားခင်ကျွန်တော်တို့ကိုပြည့်စုံပေးတယ်လို့တင့်အားဖြင့်အခြားသောသူတွေပေါ်မှာလည်းအဲဒီကောင်းကြီးမင်္ဂလာတွေစီစဉ်သွားဖို့ဘုရားခင်လိုလို့ရှိတယ်။အာမင်။ဒီနေ့လူများစွာဟာလွတ်မြောက်ခြင်းခွင့်နဲ့ကျမ်းမာခြင်းခွင့်နဲ့ငြိမ်သက်ခြင်းနဲ့ဘုရားခင်ရဲ့ပြည့်စုံခြင်းကိုခံစားဖို့ရစောင့်နေတယ်ဆိုရင်ကျွန်တော်တို့သွားမယ်။ဘယ်သူစီသွားလဲ။လောဘနေတဲ့သူတွေစီသွားမယ်။ပါလို့ပြီးရင်သွားမလဲပြည့်စုံမှုကိုခံပြီးရင်သွားမယ်အာမင်ဒီနေ့မှာရှိတဲ့ချက်တော်ကြီးကိုပေါ်တော့ညာတော်ပြီးယုံကြည်သူတွေကပြည့်စုံမှုခံပြီးတော့တော့ခံထားလိုက်တယ်ကိုခံအောင်ကြောက်တယ်စောင့်နေလဲပြိတ်ထားလိုက်တယ်
चनरो सीगा ने बदुमा खोम यूनाइन लाओ आउ चनरो आ लोंचों स्वा वट था रे भैया किंगा चनरो थे मा पीसी पे रा लोंचों स्वा तैहा बो मोबो हेरी बाना वो चनरो थे मा शीरे बाना वो ठों पो जाता वो यं ड्रेप से दे तो काम तो बाना जोड़ या मिमी थे मा शीरे बाना वो रे ठों प्यार दे तेरा उच्च तो मीबा जीवो मारो अन्य ठों की रो ठों में प्यार है अशोक ठों की रो ठों में प्यार है चंद्र रो ठेमा जी ने अन्य ठों की अशोक ठों की मकाऊ ने ठों की ठों प्यार हो प्यार के लोगों शिवु काऊ ने यारे को ठों प्यार हो प्यार के लोगों शिवे दादा उसे ठेमा प्यार शिवी काऊ नो यारा हो ठेबे नी रखे इमें प्यार के में ठेबे बाबा शिवा म พญาคิงาจรเรากูดีเนที่โพส่องไปนี่ล่ะหาตาฤกองก็อย่าเนี่ยตะสีบ่ผิดพี่รอไม่ปีเตดูจรเราอาภิญลุญญาสอกาวจีเมงล่ะผิดบ่ผิดนะสวยดีกรีจรเราติงงานสากาบาเลยสวยยงจีเช่นจองจรยงจีเช่พญาคิงโกยงจีเช่พญาคิงโกยงจีเช่หาจรเราด้วยบะลောက်ตองเยจีตะเลยอ๋อจรเราปรมาทองติงงานสามาอฉีคันอ้อมีอจองเปล่าเลย ดุริยามานองทายะเจนจองเปล่าดุติยามาหนองทายะเจนจองเปล่าอะคุตติยามายงจีเจนจองจนเปล่าดิเนจิตตอมีบาลีกุมมามายงจีเจนชื่อนี่บ่งยีเซ่เล่ายงจีเจนชื่อนี่ตองโกเนียมายล้วยเปลเลกูจะสุยหนองจะเลยบ่ต้องเลยเชยเวเนาะดังนี้จรเราเนี่ยตึกตาเเละมา หาตองนี้ก็ล้วยไหนมาบ่หวาวอะละกานี่อะละกายုံนี่บาเนตองนี่บาเนตองนี้เปรอมมาย้วยมาบ่จรุยกองเเละมาตองนี้เปรอมมาย้วยมาบ่ออกกูเป็นสิ้นซาเเละมุ่งยีนเซียเเละย่องยีตองกูช่วยเนียกะย้วยเปลเเละโจจ่แมสร่ากูไม่สิ้นซาวตะคราวเคลีลิเดียวกะตุ่อิงกะนี่จ้องหมู่ตวาเเละขามาเเละตองนี้ตะลงหมู่จ่อยะเเละ เออตองโกจ่อยะเเละด้วยจ้องหมูลูกกูก็ไถ่ปู่ไปฉี่เเละเป็นมันเเละเออแล้วเนี่ยตัวจ้าสาเเละก็ผัดจิรอพยาคินก็บอกเลยมุ่งยีนเซ่ก็ยုံยีนตองโกเนียมาช่วยเป็นเเละโจจ่สวยเนาะจ่เมลูกตัวอ่ะผัดมีเเละกะมาพยาคินสุตองเเละพยาคินตาจ้องตวายะดาดีตองนี้จ้องตลอดแค่เเละช่วยไปเอาไอ้ตองนี้ช่วย อันนั้นสุดท้ายตุ๊ดตะเงินจิ้มเลยมาเปล่าเลยเฮ้ยตะเงินจิ้มงาปยาติสุดท้ายมาเลยบลูตองบาตองน่ะเลยงาไอ้ตองนี้ช่วยไปกูตองท่าเลยอะตะเงินจิ้มอ่ะยีเอ้ยไม่หมดเลยชอบตองนี่เนี่ยเนาะดีตองนี้อ่ะบลูช่วยมาเลยสุโลมาตุ๊ดตะเงินจิ้มเปลี่ยนพี่รอมาห่าวไล่ไปเลยงาหลอมดีพยาช่วยไปไหนเนี่ยลูกตาโยมเนี่ยไม่จ๋าหรอกกูเนี่ยบูโรซาอีเนี่ยยောက်ตาเลยอ้าล้ําบ่เว้ยสุโลมาไอ้ตองนี้ ตะคาเร่ผู่แท้ไล่ตาตองไม่ရှိတော့ဘူးလေဟာအဲ့ခါမှာအဲ့ကလေးကတက်တည်ရသွားတယ်တက်တည်ရသွားတယ်တွေ့တယ်မလားငါစုတောင်းတာတွေ့တယ်မလားငါဒီတောင်ကြီးကိုရွှေ့ပေးဖို့ပြားခင်စုတောင်းတာအခုတောင်ကြီးမရှိတော့ဘူးဒီနေ့ချက်တော်ကြီးကိုယုံကြည်ခြင်းရှိရင်ဘုရားခင်အဲ့ဒီယုံကြည်သောသူအားဖြင့်ပဲအလုပ်လုပ်မယ်ယုံကြည်ခြင်းရှိတဲ့သူအားဖြင့်ပြားရှင်ကအလုပ်လုပ်မယ် မယုံတော့မလို့နမိတ်လက္ခဏာတွေပြုတ်တိုင်းမှာယေရှုကအရင်မေးတယ်ယုံတာဘာမေးလဲယုံတာယုံတာဟုတ်လားဆိုတော့ယုံတာမင်းကကအနာရောဂါကျင်းစီနိုင်တယ်ဆိုတော့မင်းယုံတာမင်းကကူညီနိုင်တယ်ဆိုတော့မင်းယုံတာ မင်းကဒီအခုတည်းကရွေးနှုတ်နိုင်တယ်ဆိုတော့မင်းယုံတာရှုပ်နေကိုယ်တော့အေးယုံရင်ကြောက်စေအဲ့လိုလားယုံတာယုံရင်ငြင်းစေဖြစ်စေထလန်းလျှောက်စေဒီလိုလားတော့ဒီနေ့ကျွန်တော်ရဲ့တက်တာထဲမှာကျွန်တော်ရဲ့ယုံကြည်ခြင်းဟာဘုရားခင်စီကနေစီးစင်းလာဖို့ရန်ဘုရားခင်စီကနေစီးစင်းလာတော့အရာတွေကိုလက်ခံနိုင်ဖို့ရန်အကောင်းဆုံးအရာဖြစ်တယ် ပြီးကမှမယုံမယုံတယုံနဲ့ရှိနေလို့ရှိရင်ဒါငါလုံးနိုင်လို့ဖြစ်တာနေမှာပါဒါအခြေအနေကြောင့်ဒါအချက်ကန်းစာဖို့တို့ဒါတော့ဖြစ်ရင်
ဖြစ်လေဖြစ်တာရှိတာဒီလိုမျိုးတွေးပါဖျားခင်ပေတော်မှာမယုံနဲ့သူနဲ့အလုံးတော့ဒါကြောင့်မလို့လှိုင်းတော်ကြီးလိုပဲရက်ခတ်ပြီးတော့မှလှုပ်ရှားတတ်တဲ့သူတွေစိတ်နှခွာရှိတော်သူတွေဖျားလက်တော်ကနေတစုံတစ်ခုရမယ်လို့မျှော်လင့်နေအာမင်အာမင်ဒီနေ့မျှော်လင့်မယ်ကြောင့်ဖျားပေးရဲ့ရောက်မျှော်လင့်ပါလို့ကျွန်တော်ကပြောနေ ทีนี้จรเราก็พยายามปี้ไม่อยากกูเหม่อเล่นในกาอ่ะยอมจริงๆเนี่ยเหม่อเลยเว้ยเซ็งน่ะกว่าชี้พี่รอมาดีเมียกูยောက်ล่ะล่ะชัดๆหลอกตายอ่ะฮอกกาฮอกเล่นมั้ยผิดกองผิดเล่มมาป้อด่าတော့ไม่เตยตาบ่กูงาก็อัตตี้นี่พี่อ่างาก็เงินดีเหอ่างาก็สกาอ่ะเหงาก็ญันกองกูงาก็ประสัมชื่อกูงาก็ ชื่อน้องกองดูไม่ไข่กูค้าด่าเลยเนี่ยลบว่าเลยนากองตั้วดิแล้วโจ้นี่พี่ด่าเลยเราไม่เปล่าเนี่ยอเมนโอเคด่าเลยเปล่าบ่ฮู้เอ็งน่ะนี่ก็พยาธิเนี่ยตะโบเราโกซีด่าไหนโหล่ะจนเราเนี่ยเฉยนี่ก็พยาธิเนี่ยตะโบเราโกซีด่าไหนล่ะซีด่าไหนมวยกระเด้งน่ะนี่พี่รอมาละฉิเต็งนี่ล่ะ ကျွန်တော်ဘုသူကမှရေလုံးတဲ့အချိန်မှာခေါ်သွင်းမယ်လို့မရှိပါဘူးဘယ်သူပြစ်ကြောက်တီလူဟာဒီလိုဖြစ်နေတာလဲအဖြေကယွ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 
ကျွန်တော်ရဲ့ခြေအနေတွေကဖျားခင်သွားမဲ့လမ်းကိုမစီးတားနိုင်ဘူး။ဂျိုင်းရှိရင်တော့ဖို့ရမယ်တောင်ရှိရင်ဖြိုရမယ်ဘုံကြီးတော်ဖျားကြွလာမှာမလို့အာမင်အာမင်တကားမုတ်တင်ကြွလိုက်ကြတဲ့ဘုံကြီးတော်ပြင်ဝင်မယ်ဒီနေ့ချက်တော်မိမကြီးကိုမှာတော့ကျွန်တော်ရဲ့တတ်တာထဲမှာဒီနေရာမှာဘုံကြီးတော်ပြင်ကြွလာမယ်အာမင်အာမင် ทุสันโนตะโกเนี่ยจั่วละเมทุสันโนสิปาโยเนี่ยจั่วละเมไจ้มวันกูโผบาตองกูผู่บาล้ําผอกบาตะกะมุติกูจั่วไล่จับบาโทพยาศิอาภิเจนเราอ้อกวยาตุ่ยเนี่ยพยาธิศีเลยสรเราโกคันซายาโหพยาธิตัดไหนเลยสรเราคันซายาโหตัดติกาพยาธิเมลงมา ကျွန်တော်တို့ဘုရားရှင်မှာတူးထောက်ပြီးတော့မှဝန်ခံနိုင်ခြင်းဟာထိုဘုရားရှင်တူးတည်မှုကိုခံစားရလို့ပဲအနယောကယဉ်ကျေးနေကိုမြင်ရတဲ့အခါမှာလူတွေဘုရားရှင်ကိုချီးမွမ်းကြတယ်လက်ချေတည်နေသူတွေထပြီးခေါ်ပေါက်တဲ့အခါမှာလူတွေအားလုံးဘုရားရှင်ကိုချီးမွမ်းကြတယ်ပြဿနာရှာတဲ့သူတွေတော့ရှိတာပေါ့ဒါပေမဲ့ပြဿနာရှာတဲ့သူတွေတစ်စက်တွေပိတ်သွားရလားအော်ချီးမွမ်းခြင်းကလွမ်းမိုးသွားတယ်ဒီကနေ့က
ကျွန်တော်တို့ချီးမွမ်းခြင်းဟာဒီနေ့ပတ်ဝန်းကျင်မှာလွန်မှုသွားပါပြီလူတွေကဟာအထက်ခါမှာမပါဖြစ်နေကြတယ်တတ်ပါကြည့်ပါဟုတ်တယ်မလားအထက်ခါမှာညီတက်မနေဘူးတော့အထက်ခါမှာလှုပ်ရှားနေတယ်အထက်ခါမှာကလှုပ်ရှားနေတဲ့အတွက်ကြောင့်လူတွေကအော်ရောပါဟာဒီလူတွေစောစောစီးစီးတည်ရည်တည်ရက်တောက်ပြီးမူးနေကြတယ်လို့ပြောကြပါတယ်ဒါပေမဲ့မူးနေတာမဟုတ်ဘူးဝိညာဉ်တော်နဲ့ပြည့်နေတာ มูรีราโมตัชโนวิญญาณเนี่ยเปลี่ยนเลยครับพระองค์เนี่ยตะโกนเราเนี่ยเปลี่ยนเลยครับพระองค์บ้องเราเนี่ยเปลี่ยนเลยครับจนเรอัตตะหาอ้อป่วยกองละอ๋อนมัยลักษณะนี่ขึ้นมาอาเมนทีนี้จนเราดีอย่างเราอย่างจนเราชื่อมูจินจนเราไม่หล่อจินจนเราส่องซ้ายนี่จินหามาจากเกยอกล่ะครับพี่เนี่ยอาเมนอาเมนจนเรา ဘုရားကိနုကပတ်တော်ကိုလိလာနေုံနဲ့လိလာနေတာပေါ့စကားတော်တွေကိုလောပဲကြားနေတာပေါ့ဘုရားကိငါစကားတော်ကိုကြားပြီးတကိုးတော်ကိုခန်းစားစေချင်တာအာမင်အဲ့ဒီတကိုးတော်ကိုခန်းစားပြီးမှဘုရားဘုန်းတော်ကတွေ့မှာအာမင်အာမင်ဘုရားဘုန်းတော်ကိုမြင်ရဖို့ဘုန်းပွင့်ဖို့ရန်အတွက်ဘာလို့အဲ့လဲလို့မေးရင်တကိုးတော်အဲ့ဒီတကိုးတော်ကိုယုံနိုင်ပါမိအကြောင်းနှုတ်ကပတ်တော်ရှိ Amen. Okay,
go to the other little pay out of the little pit. Mahoo! Pay out the end of the go, young man, boy, and great. Badule, young teaching, eh? General Denizaro, Ama, General Mandalay, Ama, they don't want the young chido, he doesn't need any wrong. General Guriama, and I hope I name change video with your wife, Fula China. General Ugly Alan China. ฮะเดินสอบพี่นี่ได้ดูดิสุดท้องหน่อยอ่ะนายกก็บอกจะเช็คเด็กกับไอ้เปลี่ยนหมดจิว่าจนว่าคงอะไรอ่ะอ๋อพยาธิกินก้อนเนี่ยดิพยาธิกินก้อนเนี่ยดิกินก้อนเนี่ยดิฮะเดินสอบยกอะไรเปล่าๆไปเนาะจนเอาเนี่ยไปอย่างนี้ไปเลยไอ้หนูน่ะสวยเนาะเสียวันนี้ไปดูเนาะจนเอาเลยเปล่าตัวนี้จนเนี่ยไม่ถูกพี่ตัวเราเสียวันนี้ไปดูเนาะจนเอาพยาธิกินก้อนเนี่ย จะน้องไม่สวยเสียวันเดียวเลยจะน้องนี่มันก้าวเปลี่ยนเนี่ยจีชูไปอันนี้นั่นตัวเสียวันเนี่ยพี่เอาถึงก็เสียวันนี้ท่าท่าละก้าท่าท่าละโม่ฮะเสียวันนี้รู้ได้บ้านเนี่ยจะกู้รอเต็มมันอยู่ตาเป็นอยู่เลยสุดเจียนยาวยักกูเป็นอยู่เลยเจียนยาวยักกูอยู่จะกู้รอมันอยู่จะน้องเลยตัวเต้าเลยตัวใจเดียวสิ่งที่แบบต้องทำได้ไหมจะน้องเราโอ้บาเล่ นักคุณจะลงอยู่หน้าผมนักคุณรอเลยอยู่เนี่ยจริงใจอยากคุยเลยอยู่เนี่ยอยู่เวทีแต่ไม่ได้นี่จะเราจะรู้ว่าเพื่อนเลยสิรู้เสียดาวดาเสียดาวดาจะเราลิบหน้าพี่ดาวเสียดาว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 เนี่ยลิ้นนี่เราจ้าเสียดาวอยู่เนี่ยเสียทูร์อะตลอดข่าวเสียทูร์อะเอ็มโซนี่เลยเอาหน้านี่ละแต่ข่าวเสียทูร์อย่างตัวฉันเอาไอ้ประเด็นสิ่งนี้อะพี่เห็นจนเราไม่ขนาดนั้นเราอย่างไร แต่ละเจ้าทั่วว่าเยี่ยมนะมันในจุดเสียงต่อเราเช่นเดียวพิเศษนะพี่เออจุดเราเช็คไปแล้วชี้เห็นด้วยพี่อาจารย์เราจะโน้พิจารณาเราพิมพ์ใครมาลูมันด้านไหนในยามาสำหรับเราเลยอะไรบ่ แล้วมีเอาเชื่อมไปเลยเนาะกูกินยาดีกว่าหน่อยกูขันยาขันยาอีสีดีกว่าหน่อยกูเล่นยาดีกว่าหน่อยโอ้ยยาดีสิโซ่ยาดีฮะกูเจ็ดสีดอกเป็นไปหรอฮาเลลูยาแต่ข้าดีคุณน้าใกล้ตัวดูดีน้าใกล้ฮาสิ่งที่สิ่งกองลาสุดเลยดูรูปโบราณเนี่ยแต่ไม่เนาะยอมปีสุดเราเปลี่ยนไปเราตีย่าสิฮาเลลูยาฉันรู้เรื่องต่างทะเลไปเช่นเดียวกันเนาะยอมจีเจ ยงจีเจ้าฮะวิญญาณในสังเกตยาเพื่อยงจีเจ้าฮะพยายามที่จะโกรธเนี่ยพยายามที่เปลี่ยนอาโอเป็นไม่เล็กขนาดกูอดีตอยู่ไม่ยากเลยใครเนี่ยสิไม่ยากเลยแต่เราจะรู้ฮะยงตัวไม่ยงตัวพี่จะโกรธว่าเลยไม่ใครเนี่ยพยายามที่จะรู้สังเกตอะไรไม่ใครเนี่ยพยายามที่จะรู้กูยงจีเจ้าเนี่ย ไอ้ยงจีเจ้าสิ่งนี้ตัวเองเต็มปอบมาพิจารณาเองอาโอเป็นลูกสาวมือดีก็ตีนี่มาเว้ยไอ้ยงจีเจ้าทั้งตัวเราเนี่ยเด็กๆเนี่ยเต็มที่ปาลมันได้ไหนเนี่ยตุ๊กเชื่อตัวเลยเฮียแค่ที่เสด็จคงเงี้ยเด็กกูพยายามยงจีเจ้าดีเราอยากรู้อยากเอาผิวชิ้นใหญ่ไม่ได้ว่าอยากรู้ที่มาเสียงจริงจังที่ ยงจีเจนดีมีอะไรดออะไรอย่างกูมีมาอยู่เจนจีมันมีเดียดออะไรอย่างกูที่มันสวยแรงจริงจังจริงอิงลี่รู้มาหรอยักกูมาสวยสกับน้องสวยสกับลูกบ้านน้องสวยสกับลูกบ้านเรื่อยๆยงจีเจ้าฮะยิ่งสบันชินีในสายเนี่ยอากูยงยามะมันน่าพามาอยู่ว่ามาโมกูแต่บ้านข้ากูยงใครน่าดูยิ่งชูกา ลาสรุตีนวันเช้ามาลาสรุตีนใจมุยเอาละเยชูกามารีเนมาตาอุบาจโอเลสลาสรุทำยังไม่จำเกี่ยวรอมาตาละบาจโอเลกอร์ดอทขาดเดียนจ้าละเรค่ะจะมาบอกว่าทำยังไม่สระจะมาเชื่อมาเลยเยชูเปลี่ยนละก็ลาสรุอากุทำยังไม่รู้เปล่าละมารีโอมาตาโลจงนี่ละก็อนาคตมาเยชูเดียนจ้าละเรค่ะสระอุบโยงนะเยชูกา อากูกูเปลี่ยนเลยนะน้ามารีเนมาตากาฟิวเจอร์อนาคตกูยอมเลยนะเยซูเซ็งกองอากูกลุ่มเป็นไหนน้ากูไม่ยอมอากูทำยังไม่สระ
မယုံအခုပဲအသက်ပြည့်ရှင်မယ်ဆိုတော့မယုံနနဖန်မှာတပတ်ခါမှာနောက်နှစ်မှာနောက်ဆယ်နှစ်ကြာမှာယေရှုပြန်ကြွလာတော့မှာအဲ့တော့ဘာဖြစ်လဲပရိသတ်တွေကငိုကြတယ်လာဇရုသေနေတော့မယ်လာဇရုကိုအသက်မရှင်ဘူးနောက်တစ်ချိန်ပြန်ကြွလာမယ့်အရာမှာယေရှုခရစ်တော်အားဖြင့်သူ့ရဲ့မောင်ပြန်ရှင်မယ်ဆိုတော့ယုံနေပေမဲ့လက်ရှိငိုနေတယ်။ယုံကြည်ခြင်းကကျွန်တော်တို့ကိုမျှော်လင့်ချက်ပေးတယ်မဟုတ်လား။ယုံကြည်ခြင်းကမျှော်လင့်တဲ့အရာအားဖြင့်ကျွန်တော်တို့ကိုဝမ်းပျောက်စေတယ်မဟုတ်လား။ဒါပေမဲ့မာရိနဲ့မာသဟာအနာဂတ်ကိုယုံပြီးတော့မှအခုငိုနေတယ်။အနာဂတ်ကိုယုံပြီးမှအခုငိုနေတာဟာယုံကြည်ခြင်းမဟုတ်ဘူး။ယုံကြည်ခြင်းကအခုယုံတာနဲ့အခုဝမ်းမြောက်ပြီးအခုထောက်မြောက်ပြီးတော့မှကောက်ခုံရပါဖြစ်တယ်။အာမင်။အာမင်။ဒီနေ့သင်ယုံဖို့လိုတယ်။ဒီနေ့သင်ယုံရင်ဒီကနေ့သင်ယုံတဲ့အရာကအကောင်းအထည်ပေါ်လာတော့မှဖြစ်တယ်။အာမင်။အာမင်။အဲ့တော့ယေရှုကဒီဥစ္စာတွေရောလာဇရုသင်္ကန်းကိုဖွင့်ခိုင်းလိုက်ကိုယ်တော့အခုဖွင့်နံပါအခုဖွင့်နံပါယေရှုသာကောင်းကင်မှာဆုတောင်းလာဇရုထွက်ခဲ့ပြောတဲ့အခါမှာလာဇရုပါလေပိတ်ပြီးပတ်ပြီးတော့မှဒီလိုလိုထွက်လာဘာကြောင့်လဲမသိဘူးဒီလိုလိုပတ်လာမမယုတ်လို့ထွက်လာယေရှုခေါ်ရင်တင်ရင်ကြည့်တော့ထားပါစေ။လမ်းလျှောက်လို့မရပဲချုပ်ထားရင်တော့ထပါရတယ်။မမြင်ရရင်တော့မြင်သွားရစီလေ။မကြားတဲ့နေနေခဲ့သူတော်ကကြားပါတယ်။တလုံးချက်သုံးပြီးမှညီကုန်မှာပါ။အဲ့ဒီခါမှာအိုးဆိုပြီးတော့မှယေရှုခရစ်တော်ရဲ့လှုပ်ဆောင်ချက်ကိုအဟောကြတယ်။တော့ယုံကြည်ခြင်းကအခုဖြစ်တယ်။ညတိမှာပေါ့နော်။အခု10နာရီမှာပဲဖြစ်တယ်။အခုတင်ယုံအောင်ပါဖြစ်တယ်အခုယုံလိုက်တဲ့အရာကမကြခင်အကောင့်တင်နေပေါ်လာတယ်အေလိယားကြီးကမိုးခေါင်ရေရှားဖို့ရန်အတွက်သူကအမိန့်ရှိထားတော့ဣသရေလတိုင်းပြည်မှာမိုးမရွာဘဲနဲ့နေတာ3နှစ်နဲ့6လကြာသွားတယ်နော်3နှစ်နဲ့6လလုံးလုံးမိုးမရွာဘဲနေတာအေလိယားကြီးတောက်ပေါ်တက်ဆုတောင်းပြခင်မိုးရွာစီပါဘုရောကောင်းဆုတောင်းတဲ့အရှင်ကိုကြည့်နေလို့ပြောတော့ဒီကြီးချင်းပါပြီးတောင်းတော့ပြခင်မိုးရွာစီပါပြီပါတကွတင်ဆုတောင်းပြီးတော့မလုပ်တော့သူတပည့်တွက်ချိခိုင်းတာတော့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 သူတပည့်တောင်းပေါ်လေးစင်းပြီးတော့ပင်လယ်ကန်းစားပါတွက်ချိရအဲ့ပင်လယ်ကန်းစားနေတောင်းပေါ်ခရီးကိုတုံးရက်ကြတယ်အာစင်းပြီးတော့တွက်ချိဘာစီပြလာတဲ့တော့ခင်ကိုပါပြောခင်ဘာမှမတွေ့ရဘူး။ကောင်းကင်မှာဘာမှမတွေ့ရဘူး။တစ်ခါနောက်တစ်ခါဆုတောင်းတယ်။နောက်တစ်ခါဆုတောင်းတယ်ကြည်ခိုင်း။နောက်တစ်ခါဆုတောင်းတယ်သွားကြည်ခိုင်း။ဘယ်နှချိန်လဲ။၃ချိန်ပဲ။ကျွန်တော်၃ချိန်ပြောလို့၃ချိန်လိုက်တယ်။တော့တယ်။ရုပ်ကြီးတော့တယ်။ပတ်ကြည့်ခိုင်းခွန်းချင်ကျွန်တော်သုံးချိန်ပြောဆိုတော့သုံးချိန်လေအဲ့တော့တော်တယ်ပထမတစ်ချိန်ပါမှမရဒုတိယတစ်ချိန်ပါမှမရနောက်ဆုံးချိန်မှာလက်ကလေးလိုမျိုးငိုးတိမ်ပေါ်တယ်ငိုးတိမ်ကဘယ်ကလေးကပေါ်လာပြီလဲပထမတစ်ချိန်ကလေးကပေါ်လာမြင်ရလားမြင်ရခွန်းချိန်ရောက်တော့ဘယ်လောက်တော့ပေါ်လာပြီလဲလက်ကလေးလောက်ပေါ်လာပြီကျွန်တော်ပြောရင်တော့အသွားပြန်မနေရက်လေ3ရက်နဲ့17ရက်တလားဒီပါကြ9ချိန်ဆိုတော့တလားတော့ဒါမှလက်ကလေးကိုပေါ်လာသို့တော်လဲစပြီးယုံကြည်ခြင်းနဲ့မွတ်ဆိုကလေးကအဲ့ဒီတိမ်ကရှိနေပြီအာမင်ဟာလေလုယာမမြင်ရသေးဘူးရှိနေပြီတလားတော့ကြာတော့လက်ကလေးလောက်ပေါ်လာအာလက်ကလေးလောက်လဲပေါ်လာရောအိယာကြီးကပါဘယင်ကိုတော့ပြောလိုက်နန်းတော်ပြန်ပြတီးတော့မိုးရွာတော့အကြီးကြီးတော့မိုးကအကြီးကြီးတော့တကယ်ပဲမိုးကရွာတီးလက်ဖြားလောက်လေးတိမ်လေးကအကြီးကြီးမိုးရွာ
Hallelujah. ဒီနေ့သင်ယုံကြည်ခြင်းနဲ့အစပြုခြင်းယုံကြည်ခြင်းနဲ့အစပြုခြင်းဟာမမြင်ရပေမဲ့လေတစ်ချိန်မှာအကြီးကျယ်မိုးရွာလို့ပဲရွာသွားမှာဖြစ်တယ်။အာမင်။အာမင်။ဒါပေမဲ့ကျွန်တော်တို့တစ်ခါတော့တောင်းပြီးရအောင်။တက်ကြည့်လိုက်သလား။ပါပါလေမမြင်ရအောင်။ပါပါလေမမြင်ရအောင်။ဟာလေကောဒုတိယအချိန်ဇွဲမလျှော့သေးတောင်းကြည့်တယ်။ဟမ်ထူလေမထူသေးပါဘူး။တတိယအချိန်တောင်းကြည့်တယ်။ဟမ်ထင်သားပဲဘာမှမဖြစ်ဘူး။တော်ပြီမတောင်းတော့ဘူးဘုရားရှင်လွတ်ချင်လို့မလွတ်ချင်ဘူး။ဘုရားကြီးကတော့စိတ်ဆိုးလိုက်တယ်။အတည်ကြီးတယ်လွတ်ချင်လို့မလွတ်ချင်ဘူး။ကျွန်တော်ကတော့တော်ပြီတောင်းတော့ဘူး။ဆုတောင်းချက်ပြောင်းလိုက်တော့မယ်။ဒီတယောက်ကတော့နောက်တယောက်ပေါ့။ဒီလုံးမဟုတ်တော့နောက်လုံးပေါ့။အဲ့လိုမျိုးကျွန်တော်တို့ကပြောင်းလဲတတ်တယ်ဘုရားခင်ကလေသင်ကနဦးစတောင်းတဲ့အရာကိုအပြည့်ပေးတယ်အာမင်ဟာလေလုယာဒီဒီကျွန်တော်ရဲ့တတရဲ့ယုံကြည်ခြင်းကလိုင်းကပိုးတွေလိုပဲသိလားမြောက်တကိုင်းကူးသလိုပဲတကိုင်းကြီးကူးခိုးပြကြပါအစင်ပြေတဲ့နောက်ကိုလိုင်းပြီးကြပါအစင်ပြေမှုခဲမှာပဲဘုရားကိုရှာကြဖရာသခင်ကတော့ယုံကြည်သောသူလိုက်ရှာတယ်။အာမင်။နောက်ဆုံးတော့ကာလမှာတဲ့ယုံကြည်ခြင်းကိုတွေးပါမလားတဲ့ယေရှုကပြောလား။ယုံကြည်ခြင်းကိုတွေးပါမလား။ယေရှုကဘယ်သူလိုက်ရှာလဲ။ယုံကြည်ခြင်းရှိသောသူကိုလိုက်ရှာတယ်။ဘာလို့ကိုလဲလို့မေးရင်ဖရာကြီးရဲ့ပုံတို့ထင်ရှားဖို့ဖြစ်တယ်။အာမင်။ဖရာကြီးအဟောင်းဝယ်နမိတ်လက္ခဏာပြုဖို့ယုံကြည်ခြင်းရှိသောသူကိုလိုက်ရှာတာဖြစ်တယ်။ဒါကြောင့်ကျွန်တော်တို့ထဲမှာယုံကြည်ခြင်းရှိယုံကြည်ခြင်းဟာကြားနာခြင်းဖြစ်တယ်။ကြားနာခြင်းဟာဖျားစကားဖြစ်တယ်။အဲ့မှာဟေဒဲ71မှာကျွန်တော်တို့ဖတ်တဲ့အခါမှာယုံကြည်ခြင်းဆိုတာကတဲ့အခု now ပြီးတော့မမြင်ရသေးတဲ့အရာကိုမျက်မှောက်ပြုခြင်းမျှော်လင့်သောအရာကိုသိမှတ်ဆွဲနိုင်ခြင်းဆိုတော့အဲ့ဒါဘာလဲဆိုရင်မမြင်ရသေးတဲ့အရာမျှော်လင့်သောအရာကိုမျက်မှောက်ပြုခြင်းမျှော်လင့်သောအရာဆိုတာကကားရေအိမ်နေခြံလေအဲ့ဒါကိုပြောတာမဟုတ်ဘူးတချို့တွေကယုံကြည်ခြင်းနဲ့မလုပ်နဲ့အခုကလေးကကားဖုံတုတ်နေပြီနေထဲမှာကားဖုံတုတ်နေပြီကားကားလေးကလူကားအရက်တော့မမီဘူးကားမိုးကညံ့တာဘာယောင်လေးဆိုတာလဲမှန်တာစိတ်ကူးရင်လေဟုတ်တယ်နော်ဘယ်လိုအိမ်တော်ဘက်မျိုးလိုချင်တယ်။တေချာစာရွက်နဲ့ချရည်။နေရာမှာကတ်တာ။အဲ့ဒီတိုင်ဆုတောင်းမြင်တာမြင်တာကျွန်တော်တော့ကျွန်တော်မြင်လိုက်တော့ကျွန်တော်စင်ဒရလာလို့လှပဆုံးနဲ့ကျွန်တော်မြင်ပါဘူး။စင်ဒရလာဆိုလည်းတကယ်ရှိတာဖြစ်လာဘူးကတ်တုံးနေပါဘူး။ကတ်တုံးယုံကြည်ခြင်းနေပါဘူး။ကျွန်တော်ကကျွန်တော်တို့မမြင်ဘူးတာပဲမလုပ်နေလေ။စိတ်ကိုရည်။အော်ဒီလိုလေးကျွန်တော်ပြောမမြင်ရတဲ့အရာမျက်မှောက်ပြုရဲဆိုတော့အဲ့ဒါကိုပြောတာဘုရားသခင်ကိုပြောတာအာမင်အာမင်ဘုရားသခင်ကိုပြောတာမမြင်ရတဲ့ဘုရားသခင်ကိုမျက်မှောက်ပြုခိုင်းတာ acknowledgement ဆိုတာကဦးစားပေးခိုင်းတာအာယုံထားခိုင်းတာဘုရားသခင်ကိုပဲမျက်မှောက်ပြုခိုင်းတာဘုရားသခင်ကကျွန်တော်တို့အတွက်ဘယ်တော့မှမကောင်းတာမလုပ်ဘူးဆိုတာကိုသိနေရတယ်ဘုရားကကျွန်တော်တို့အတွက်အကောင်းဆုံးလုပ်ပေးမယ်ဆိုတာကိုလည်းသိနေရတယ်။ဘုရားကကျွန်တော်ကိုချစ်တယ်ဆိုတာလည်းသိနေရမယ်။ဘုရားကကအရာလုံးကိုတက်နိုင်တယ်ဆိုတာကိုသိနေရမယ်။အဲ့ဒါကသာဘုရားကိုမျက်မှောက်ပြုချက်ဖြစ်တယ်။ကျွန်တော်တို့ကလေကျွန်တော်လူချင်းတာကိုမရရင်ဘုရားမချစ်တော့ဘူးလို့ထင်တယ်။ကိုမျော်လင့်တာမဖြစ်တာရင်ဘုရားစွန့်သွားပြီလို့ထင်တယ်။အဲ့ဒါစစ်မှန်တဲ့ယုံကြည်ချက်ပေါ့။ဟုတ်လားဟုတ်တယ်မလားဘုရားသခင်ကိုမျက်မှောက်ပြုတယ်ဆိုတာအဲ့ဒီဘုရားသခင်ရဲ့မြင့်တာမပြောင်းလဲဘူးဆိုတာရှင်ပေါ်လူပြောတယ်တေခြင်းဖြစ်စေအသက်ရှင်ခြင်းဖြစ်စေကောင်းကင်တမန်ဖြစ်စေအနှိမ်ဖြစ်စေအမြင့်ဖြစ်စေဘယ်နမိတ်တအရာမှာငါ့ဘုရားမြင့်တာနဲ့မကွာစီဘူးဆိုတာငါသဘောကျတယ်အာမင်အဲ့တော့ဘုရားကိုမျက်မှောက်ပြုလာလူမတတ်နိုင်တော့ဘုရားတတ်နိုင်တယ်ရှားဒရမေရှားပေတနီကောလူလူပေါ့အရှင်မင်းကြီးရုပ်ထုတော့ကိုးကယ်နိုင်ဘူးကျွန်တော်ဘုရားကအဲ့ဒီကကယ်နိုင်တယ်ပြီးရကယ်နိုင်တယ်မကယ်ရင်လဲ
ရှင်မင်းကြီး sorry ပဲမကိုးကွယ်နိုင်အဲ့ဒါဘုရားခင်ကိုမျက်မှောက်ပြုတာအာမင်ဘုရားကိုမျက်မှောက်ပြုတယ်ဆိုတော့ဘုရားရဲ့ဘုန်းတော်ဘုရားရဲ့လက္ခဏာဘုရားခင်ရဲ့တက်ဆွမ်းခြင်းဘုရားခင်ရဲ့ချစ်ခြင်းမေတ္တာဒါတွေကိုအာရုံပြုပြီးတော့မှမျော်လင့်ပြီးတော့မှနေတာကိုပြောတာကျွန်တော်ဒီနေ့လမ်းလျှောက်နေရင်လည်းအတွေ့တစ်ခုပဲလာကျွန်တော်လေးအဲ့ project တက်တလုံးသိလို့ခြင်းတာပဲ church မှာသုံးခြင်းအဲ့လိုမျိုးပေါ့တန်းစာတင်လို့ရှိရင်လည်းအဲ့လိုမျိုးပြခြင်းခုခေတ်က high technology ခေတ်ဆိုတော့ကျွန်တော်တို့ကဟိုလူတွေရေးတာရေးတာမရေးချင်တော့လည်းရေးရလည်းမလာတော့နော်ကျွန်တော်လည်းရေးကြည့်ပြီးစုပ်ပြတ်တတ်ပြီးတော့ကြည့်ပြီးတော့သူတွေစိတ်ညစ်သွားမှာဆိုလို့ကျွန်တော်လည်းပုံလည်းမစွဲတတ်တော့နော်အဲ့လိုလို့ချင်တယ်ဖတ်တာပပလေးကျွန်တော်ပြချင်အဲ့ဒါမှမျက်စိပတာတာရှိတယ်နော်အယောင်လေးတွေနဲ့ဆိုတော့လူတွေလည်းပူစိတ်မဆာဘူးဖြတ်ခင်း project တလုံးကျွန်တော်လို့ချင်တယ်လမ်းလျှောက်စိုင်းသွားကြည့်လိုက်ဈေးနှုန်းမေးလိုက်ပြန်လာလိုက်စိုင်းသွားကြည့်လိုက်ဈေးနှုန်းမေးလိုက်ပြန်လာလိုက်စိုင်းသွားကြည့်လိုက်ဈေးနှုန်းကြည့်လိုက်ပြန်လာလိုက်ဆိုတော့ဘာတွေးလာလဲဒီလားငါမှရှိရပတ်စံလဲတော့ဖြစ်မှာမဟုတ်ဘူးဒီပစ္စည်းရလေလိုချင်တာက model အမြင်ဈေးရလေခက်မြင့်မြင့်ဖြစ်မှာမဟုတ်ပါဘူးချစ်ချင်းပြားတဲ့စကားပြောတယ်ကျွန်တော်ဘာဖြစ်လို့ငါတက်နိုင်တာကိုမစင်စားရလဲဟာကျွန်တော်ရန်စိတ်လူရှာပါတယ်အိုးဘုရားခင်စက်တိထားဟဲ့ကျွန်တော်တက်နိုင်တာကိုပဲစင်စားမိတာဟုတ်ဘုရားတက်နိုင်တာကိုကျွန်တော်မစင်စားမိဘူးတောင်းပါပါကျွန်တော်တလုံးရပါတယ်။အာမင်။ဟာလေလုယာ။အာမင်။တကယ်ဘုရားခင်ကပြည့်ရတော့ဒီနေ့ကျွန်တော်တို့တွေကဘုရားတက်နိုင်တာကိုအရင်စဉ်းစားအောင်ကိုယ်မလုပ်နိုင်လည်းပဲစဉ်းစားအောင်။အာမင်။ဘုရားခင်ချစ်တာကိုမစဉ်းစားဘူး။ကိုယ်ဘလောက်ချစ်ရတယ်လည်းပဲစဉ်းစားအောင်။ကိုရောကျွန်တော်ကိုရောတက်တော့လုပ်ပြတာကိုရောကျွန်တော်ပေးဆက်တာကျွန်တော်လည်းကျွန်တော်ကြည့်ရှုလို့ကိုရောတက်တော့ပြန်မခံတာကိုရောနည်းနည်းပေါ့ပေါ့ကျွန်တော်ကြည့်ရှုကိုယ်တော်ကြည့်ရှုကျွန်တော်လည်းမကြည့်ရှုတော့ဘူး။အဲ။ဘုရားခင်ကျွန်တော်ကရာစတန်နေပေးတာ။ရှုံကြည့်ခြင်းကအဲ့ဒါမဟုတ်ဘူး။ရှုံကြည့်ခြင်းကကိုတက်နိုင်တာမဟုတ်ဘူး။ဖယားတက်နိုင်တာ။ရှုံကြည့်ခြင်းကကိုလုပ်နိုင်တာမဟုတ်ဘူး။ဖယားလုပ်ပေးမယ့်အရာ။အဲ့တော့ကိုမမြင်ရတဲ့အရာမျက်မှောက်ပြုတယ်ဆိုတာအဲ့ဒါပြောတာ။အာမင်။အာမင်။ဒီနေ့ချက်တော်မူပါသောမတ်ကိုသောမတ်ကိုယေရှုပြောတယ်လို့ပြော။မင်းကငါ့ကိုကြိုက်ရစမ်းရမှာရုပ်ပဲ။ငါ့ကိုမကြိုက်စမ်းမင်းနဲ့ရုပ်ပါ၍မင်္ဂလာရှိ။အာမင်။ယုံကြည်ခြင်းဆိုတာမမြင်ရဘူး။မမြင်ရတဲ့ဘုရားသခင်ကိုရှုံနိုင်တာကပါ၍မင်္ဂလာရှိတယ်။အာမင်။အဲ့ဒါတော့ကျန်တယ်။ကျွန်တော်တို့ကတဘာဝကြကြပဲလက်ခံ။ကျွန်တော်တို့ကသိပ်ပံပြီးကြပဲလက်ခံ။ကိုယ်ခဏကြွားလာတယ်ကိုယ်ခဏကြွားလာတယ်ကျွန်တော်ခဏကြိုင်ဝင်ပြီအဲ့ဒါဆိုရင်ကျွန်တော်တတ်တတ်လုံးယုံမယ်အဲ့ဒါမဟုတ်ယုံနိုင်ဖို့ဘုရားကကျွန်တော်တို့နှုတ်ကပတ်တော်ပေးထားတယ်အဲ့ဒီနှုတ်ကပတ်တော်ကကျွန်တော်တတ်တည်ပေးတယ်တကယ်လို့ကျွန်တော်တို့ကမမြင်ရပါမယ်လေယုံတယ်တဲ့ပေထူကလည်းပြောတယ်ငါတို့ကမမြင်ရပါမယ်ယုံတယ်မမြင်ရပါမယ်ချစ်တယ်ဘုရားကအဲ့ဒါငါတို့ရဲ့ဝိညာဉ်မွေးဖွားခြင်းရဲ့တည်တည်ပဲ။အာမင်။အာမင်။အာမင်။မမြင်ရပေမယ့်ယုံလား။မမြင်ရတဲ့ဘုရားကိုချစ်လား။အဲဒီမမြင်ရတဲ့ဘုရားသခင်ကြောင့်ပဲကျွန်တော်တို့ရဲ့တက်တာမှာဒူးချာစွာဖြစ်လာ။နောက်တော့နောက်ကပါလဲဆိုရင်မမြင်သေးသောအရာကိုတိမှတ်ဆွဲလန်းခြင်းဒီမှာတိမှတ်ဆွဲလန်းခြင်းကျွန်တော်တို့ဆွဲလန်းနေတဲ့အရာကျွန်တော်တို့ဆွဲလန်းရမယ့်အရာကပါလဲဆိုနှုတ်ကပတ်တော်ဖြစ်တယ်။သူပဲတန်တန်ဆွဲနေမဟုတ်အေးပတ်စပ်ပတ်စပ်ပတ်စပ်ဆွဲလာနေမဟုတ်ညီငယ်လေးတယောက်ပြောကြည့်ကျွန်တော်လေးတဲ့ဘုရားကြောင့်ဆင်းလာတဲ့သူကိုကျွန်တော်မြင်တယ်ဘလို့ပဲမြင်လဲဆိုပတ်စံနေလမ်းလျှောက်နေတယ်လို့ဘာဖြစ်လို့လို့မြင်လဲဆိုသူကပတ်စံနေဆင်းလာတယ်ပတ်စံနေပဲဆင်းလာပတ်စံနေပဲဆင်းလာတော့လူတွေကိုလူလုံးမမြင်တော့ဘာလို့မြင်လဲပတ်စံနေပဲရည်ပြောပြောဘောင်းနေရာတန်းကောက်လိုက်တယ်မယ်ဘာစကားဟိုမှတ်ထက်ပါရက်ပြီးနေရာတန်းကောက်လိုက်တယ်လူတယောက်တည်းတော့နေရာရနေရာတည်း400လားဟော passenger တွေကိုလည်းသူအားကြီးပဲမြင်တယ်ပတ်စံပတ်စံဒီနေ့ချက်တော်ပြီးပါ
ที่โลกอะญาติโหเวญัสิเเม่มาญีออพี่รอบะจนเรายะชื่อมาทาพี่รอซวยล้านนี่จนเรายะยงจีจีนี่เป็ดกอมาเวยงจีจีนี่เป็ดกอมาโลกกะไม่เยอูโลจนกะนะอูมาเปียวดีล่ะเนาะเต้โลเวไม่เยอูไอ้ไม่เยอะไอ้ญาติโหยงนี่ล่ะมาเลยหาหมดตังเงินเจ้าก็เวรมาซ้นเป็ดมาบ่ปูโลยงนี่ล่ะไอ้เรามายิงกวยน่ะจ้ะนามีมาเลยเนาะเปตอมาสွ่นปูโลยงนี่ล่ะไอ้นี่มาลําไปยอกมาเว้ยงาเยเสียตะมาริกางากูเปตอมาสွ่นมาบ่ปูโลยงนี่ล่ะไอ้ล่ะมาหึเบเสียมาบ่ก้องมาจิกก็หอดล่ะลูกนี่กูยงเนงวยจี้กูยงเนซีบัวกูยงเนอซอยะเมอานากูยงเนตองเงินจิไอ้นี่นาจี้นี่กูยงเนต้าตะมี้กูยงเนไอ้ยงมูริกาจนเราเนี่ยอัตตะก็สิ้นมันเนี่ยพญาบ้องหนอเนี่ยอ้าอ้อเวรนบีลักษณะกูยินเสยมาบ่ปูอาเมนบาโยงออกมาเลยลูกนี่ยีชูပြောในสภาโยงออกมาอาเมนจนเราอ่ะคณะกฎิริไปได้กฎิริไปตะเนี่ยชายตะติขันบาตะเนาะจ้องแต่တော့กฎิริอย่างนี้ตัวเราอ่ะเบรอมาไม่สิ้นเยတော့သူတို့อ่ะနိုင်ငံမှာเนาะသူတို့မောင်းတဲ့လေလုံးစီးရဲပါဘူးသူတို့သူတို့ပြင်းတဲ့လေလည်းစီးရဲပါဘာဖြစ်လို့လဲသူတို့တွေကကောင်းကောင်းမှမတည်ခဲ့ရတာဟုတ်တယ်เนาะဒါပေမဲ့အခုတော့စီးရဲပါပြီဘာလို့လဲဆိုတော့နောက်ကပတ်တော်တွေပြောနေတဲ့ခါကျတော့အဲ့တော့ကျွန်တော်တို့မှာအာမခံချက်တွေလူတွေပြောတဲ့စကားတွေကိုမှတ်ထားပြီးတော့မှခင်ဗျားကျုပ်ကိုပြောရဲ့เนาะအဲ့ဒီနေရာအဲ့ဒီနေရာအဲ့လိုဘာတည်းပြောပြတောင်တိတော်ကိုပြေးပါဟုတ်လားဘာပြောခဲ့တာပမာလေတက်တည်ပြလေစာချုပ်ရှိလားစာချုပ်ပြမလီစာချုပ်တော့ဆွဲဖြဲမဲ့တူပါရှိသေးတယ်တေချာတဲ့အရာတွေတော့မှလောကမှာနှုတ်ကပတ်တော်တော့မတင်ချာဟုတ်တယ်မလားနှုတ်ကပတ်တော်တက်တန်းဘယ်လောက်ရှိလဲဆရာမထောင်ချိုးအာဒီရတော်လေလားအကြောင်းလာပြီးဟုတ်တယ်阿瑟說我們弄地喔你真的要噎到我呗你幫我套套給我噎到我呗哎呦你幫我套套給我噎長得很窄長得很窄哎呀長得很窄都夠半多你那天不怕你都沒阿妹哎呀不理你တရားတော်ဂတိတော်တွေကဒီနေ့ထိကျွန်တော်အားမပေးနေလို့မယ်ယုံလားယုံပဲယုံရင်ရမယ်အမေမယုံရင်မရဘူးတန်းကျွန်တော်ရဲ့အသက်တာထဲမှာကျွန်တော်ကဒီနေ့ခေတ်ကြမှာအသက်ရှင်နေတာအနည်း40 50 60 80ပဲရှိသေးတယ်နှုတ်ကပတ်တော်ကကြာပြီခဏတာတွေ့ရတဲ့ကိုယ့်ရဲ့အပေါင်းအသင်းကိုချစ်သူစကားကိုယုံတာထက်နှုတ်ကပတ်တော်ယုံတဲ့နဲ့အခုမှတွေ့ဆုံရတဲ့မပါဒနာတွေကိုကျွန်တော်ယုံတာထက်ကျွန်တော်ရဲ့ပါဒနာကြီးနှုတ်ကပတ်တော်ယုံတဲ့လေကျွန်တော်ကိုခဏလေးကူညီဘူးတဲ့ဒီပေါ်မှာတန်းဆွဲပြီးတန်းဆွဲပြီးတော့မှနှလုံးသားပုံအပ်တာထက်နှုတ်ကပတ်တော်ပေါ်မှာပဲပုံအပ်တဲ့လေဟုတ်တယ်မလားညာတော်ပြည့်ယုံလွယ်တာဘူးလေအေးပါအေးပါအဲ့တော့ဒီနေရာမှာအယုံလွယ်တဲ့လူတွေကပုံများတယ်။ကောင်းတယ်ကောင်းတယ်ဟုတ်တယ်နော်ကောင်းတယ်နှုတ်ကပတ်တော်ကိုအယုံလွယ်ရတယ်။အာမင်အာမင်ဟုတ်တယ်ယောက်ျားလေးကကောင်းသားလေးယောက်ျားလေးကအယုံမလွယ်ဘူးအယုံမလွယ်တဲ့ယောက်ျားလေးယုံလာရင်လည်းခိုက်သွားတာပဲအယုံလွယ်တဲ့မိန်းကလေးတွေကတော့အကုန်လည်းယုံတာပဲဟုတ်တယ်မဟုတ်လားဟုတ်တယ်ဒါပေမဲ့တော့ဝါသာစရာကောင်းတာကဘုရားသခင်ကသူ့ကိုယုံတဲ့သူတိုင်းအကျိုးပေးတယ်အာမင်ငုံငင်းစိတ်လေးတော့ယုံလေအကျိုးကြီးစွာပေးတယ်မုံညင်းစေးဆိုတော့တိတ်သေးတာတော့နားစီတယ်တိတ်သေးအာကျူးကြီးကြီးပြည့်တယ်တင်ညာကြီးယုံစေကိုရောအရှမ်းယုံတယ်အာအရှမ်းယုံတယ်
ฮ่าตองเราจี้ยုံเลยลูกอดุชิโหลเลยเจนลงจนบาสุดาวเลยยุงจิจิไปยุงจิจิไปอาเนเรยุงจิจิโกมาซาจนเรายุงไหนโกมาซาจนเรายุงไหนโกมาซาดาเวตองเลยมะล่ะยุงไหนเล่าออกหนอมาบดุเวเลิกไปเลยยุงจิจิอ่ะพยาเกษียลาลาลูอ่ะสิลูเสียลาลายังไงเสียเสียพยาเกษียลากูเสียตาโตล่ะ ก็อย่าว่าบ่ล่ะเออแล้วถ้าเราไม่ไล่เนี่ยพยาพายาเลยเป็นบ่มีเจ้าจริงๆอ่ะพยาล่ะพยาเป็นเสียพยาเป็นเสียก็เสียขึ้นมาแล้วโอ้โหมาพยาเกิดไม่ใช่รู้สัวพยาเกิดไม่ใช่ดาวจ้ะพยาใช่เลยอยู่ในเราได้เป็นใช่ใช่พยาเกิดใช่รู้ตา ไอ้พยาทิขินก็จนเรายုံနိုင်เสียเอเมนพยาရှိတယ်ကိုကျွန်တော်ယုံพยาရှိလို့ယုံတာพยาပြောလို့ယုံတာพยาခင်မိန်တော်မူလို့ယုံတာพยาခင်လှုပ်လို့ယုံတာพยาကိုပဲယုံတာဟာพยาခင်ဘာမှမလုပ်ပဲねพยาခင်မပြောပဲねစွတ်ယုံနေလို့လေဘာမှတည်လို့ရှိတယ်ဒါကြောင့်ယုံကြည်ခြင်းอ่ะพยาစီတာပါพยาစကားအခုပဲယုံပါပဲယုံကြည်ခြင်းอ่ะအခုဖြစ်တယ် ဖျားကင်းရဲ့တဘောတော်နဲ့မြစ်တောင်ယုံပါမယ်ဖျားကင်းရဲ့နှုတ်ကပတ်ကိုပြောတော်ဘူးကျွန်တော်တို့တိမှတ်ဆွဲလန်းနေရတာဒါကြောင့်ကျွန်တော်ပြောချင်တယ်မာရွေးနဲ့ယုံကြည်ခြင်းတွေကိုဖျားရှာပြုစိတ်ကူးရင်စံတဲ့အရာတွေကိုဖျားရှာပြုဖို့အိမ်မက်လို့ပါလို့ဒါတွေလည်းဖျားရှာဖို့တချို့တွေကလေအိမ်မက်ကိုပဲယုံ โอ้เนี่ยดิไอ้มันมันตาเลยติดมาเปล่าๆอย่างเว้ยจ๊อกเสียก่อนบาดิผิดไปแล้วไม่รู้เออไอ้มันเสียมาอยู่สิเด้ไอ้มันเสียมาอยู่สิเด้ตะชู่เลยอ่ะดิโอ้ดีกว่าเมียกว่าหล่นน่ะดิอ่าอ่ะชู่เมียเลยเปล่าเลยเปล่าหลุดเลยเปล่าเลยเป็นล้าจ๋าล่ะเออบาเบซอยเนาะบาดิเมียซอยเนาะบาดิ ลีลัดเนี่ยเลยยาเนี่ยครับตัวมุกเนี่ยตัวมุกเนี่ยเลยยาเนี่ยยามาတော့ไม่อยากไปผิดเลยเออยาไม่เสียสุดแล้วอ่ะยาครับแล้วกูยาครับบายามาดิตวยยาล่ะเวยยาล่ะกูเลยยาจนรู้ว่าตะคักตะลีอะหลุမျိုးบ่เนาะนกกระโดดเนี่ยมาป่าได้หาอยู่ดิลายไปแล้วมาแล้วนี่ ชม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 ช
ตรุโยงนี่แหละเล่เต็งเนี่ยนี่เลยเบดอมมาไอ้ชื่อมาเนี่ยกาวอุ้ยนี่ไอ้ดอมมาชื่อเบอ้อมอ่ะล่ะญาอ้อมอ่ะล่ะตองเยกกูอ้อมอ่ะล่ะญาอุ้ยเยกกูอ้อมอ่ะชื่อเยกกูอ้อมอ่ะล่ะกาวเยกกูอ้อมอ่ะล่ะเอ้าโยงนี่แหละเอ้ยอ่ะเคยมีสวยเลยแค่กาวอี้กาวอี้ก็ไปมาเลย ไอ้ยังเข้งเข้าไม่ได้นะมาเลยเข้งนี่ฉิงนี่ไม่มาสิเนี่ยเออยูนี่จะต้องรู้จะพัดชอบไปทําเนี่ยเอ้ยนี่ล่ะเออล่ะโยมเนี่ยพอจรุอยู่น่ะยายเลยเนาะจ้างน่ะไม่มีเว้ยเนี่ยยุ่งน่ะเลยไม่เลยเปล่าเลยดิล่ะชี้ทุ่งเลยไม่เป็นเลยชี้ทุ่งเลยไม่เลยเลยยุ่งจริงเปล่าอ่ะยุ่งมาเลยยุ่งจริงเป้าอย่าเปล่าเลยยุ่งน่ะ ยังไงจะรู้เงี้ยรู้อะไรกะลีเลยโอ้ด่าด่าซูรุเช่นชอบเฉยเลยเงี้ยจีเลยแม่เอลูบอกแล้วเอลูจะรู้อะไรเปล่าเงี้ยอจีเอลูจะรู้ยุ่งว่ะนี่ซูอยู่เนาะพยายามที่ไม่ชิดปูเอลูบอกแล้วฮามาซูอยู่พยายามที่ไม่ชิดฮับปูซูเลยปูซูเลยปูไม่ชิดหรอกเอลูยุ่งว่ะเอ๊ะจิตใจเราอีเนาะแกจริงๆซ่งๆมั้ย
ာသွားပါပြီယုံသွားတယ်ကျွန်တော်တို့ယုံနေတဲ့အရာတွေကဘယ်နဲ့ဘယ်ရတာလဲမသိဘယ်သူပြောမှမသိတာအတင်းစွပြီးယုံနေဖို့တရားခင်လို့ရှိသူစကားကရှင်းရှင်းတယ်သူပြောတဲ့အရာကိုယုံပါတယ်ဒါကြောင့်ယေရှုပြောတယ်ငါမှပြည့်ရှိဖို့ပြောကြစမ်းပါငါမှပြည့်ရှိဖို့ပါငါပြောတဲ့စကားဘာလို့မယုံဘူးမင်းတို့ပဲယုံမှမလဲမင်းတို့ကမူတာရဲ့အဖစာတန်ကစဉ်းစားတာဆိုတော့တဲ့မူတာပဲယုံမူတာပဲပြောတာယုံအလိခံဘူးလားအလိခံဘူးတဲ့သူကနောက်ထပ်တော့အလိခံရနိုင်လားခံရနိုင်တယ်ဟုတ်တယ်ဘာဖြစ်လို့လဲတစ်ခါတော့လေလို့ရတယ်ကျွန်တော်လည်းအလိခံတယ်ဒါကြောင့်အလိခံရသေးတယ်နေခံရဖို့ရန်အတွက်ကျင်းစင်အလိမ်မခံရဖို့ရန်အတွက်တတိထားနေတယ်လေအလိမ်ခံနေရတယ်မဟုတ်လားဟုတ်ပါတယ်ဟုတ်ကဲ့တော်တော်ကျွန်တော်တို့အားလုံးဟာယုံကြည်ခြင်း၌အလိမ်ခံနေရတယ်ဆိုတော့ဒါမကောင်းတော့ဘူးဘုရားခင်ပြောရင်တော့ဟုတ်လို့လားစိတ်ထဲမှာဖြစ်တယ်လူကပြောရင်တော့စွန့်ယုံလိုက်တယ်ကျွန်တော်တိမ်တန်းကိုသွားလို့ရှင်လေအရင်တော့ကလေဟိုတွန်းလဲကြီးနဲ့သွားနေတယ်ခိုးကြီးတယောက်ရှိတော့ဝါတုတ်တုတ်ခါတုံးနေတယ်ပေါ့ဘွာကျွန်တော်အဲ့လမ်းကနေဖြတ်တိုင်းဖြတ်တိုင်းမှာသူ့တွေ့ရတယ်တနည်းတော့အဲ့ဒီမှာဘာလုပ်ရလဲဒီလက်မှတ်ရအောင်ဒီလက်မှတ်ရအောင်လို့လူတိုင်းမရောဘူးဗျာနော်သူကလူတိုင်းမရောသူကဘလို့လူရောင်းလဲဆိုစိတ်ကူပေါက်တယ်ဆိုတွေ့တာဟာကိုကြီးခမရတီပေါက်ကင်းရှိတယ်အဲ့လိုမျိုးပေါ့ကန်ဆန်းတယ်လို့လူဘာလို့လူနဲ့ပေါ့ဘွာကျွန်တော်ဝယ်လိုက်ပါဒီဒီလေးကခမရတော့ပဲအဲ့ဒါကိုရုပ်နေသူကဟာဒီနေ့တော့တူတူခြားခြားပဲဟေးငါဒီနေ့အဲသူတို့ကြာကြာဒီလိုမျိုးအပြောခံတယ်ဒါပါပဲပဲကန်ဆန်းလိုက်အောင်မယ်ကန်ဆန်းလိုက်အဲကန်ဆန်းလိုက်တော့ဝင်လိုက်ကျွန်တော်လည်းခါလာပြီပါဘူးဟာကိုကြီးခမရထီပေါက်ကြီးခါတော့ဝင်လိုက်ခါပေါက်ပါဒီနေ့ပေါက်ပါဒီနေ့ပေါက်ပါကျွန်တော်သူ့ကိုကြည့်ငါမဝင်နိုင်ကျွန်တော်ထွက်ပါကျွန်တော်လေးဘယ်တော့မှလေကန်ဆန်းမဲတိုက်တိုင်းနိုင်တယ်မပေါက်တတ်ဘူးကျွန်တော်မင်းပါပါပြောတယ်ရှင်ဘာမှကန်ဆန်းမှုမစင်တာပေါက်တာလည်းမဟုတ်ဘူးအခုခေတ်ကန်ဆန်းတွေဖြစ်နေသေးတယ်လားဟို shopping center တွေသွားလို့ရှိရင်ငါးပေါင်းကိုတရက်ထဲဝယ် junction square မှာကန်ဆန်းမဲ့ lucky draw ရတယ်ရှေ့မှာကားနှစီထားထားတယ် cherry ကားလေးနဲ့ဟို mark 2 ကားပေါက်မယ်ထင်လားမှန်ပါထင်တယ်ပေါက်မယ်လို့တော့ထင်တယ်ဟုတ်လားလားလူတိုင်းပေါက်မယ်ပဲစီးကျင်တာပေါ့ဟုတ်လားအဲ့တော့ငါးပေါင်းကိုဝယ်လိုက်တယ်ရှိစုမဲ့စုဖောင်းမောင်ဘောပါတော့သိအဲကျွန်တော်လည်းစိတ်ကူပေါက်တော့မိမကြီးဘာလို့အဲ့လိုမျိုးဝယ်ပြီးတော့ငါကန်ဆန်းရင်ကောင်းမလားပေါက်ကားလေးပါလေးစီးရတယ်ကျွန်တော်မိမပဲမယူးစားမှန်းနဲ့ယောက်ျားရဲ့တော်တော်ပြောလို့ရတယ်ဖျားစကားကိုမယုံမဲနဲ့အချားအရာတွေကန်ဆန်းမဲတွေ lucky draw တွေနော်ဘာညာတွေကိုယုံနေဘာဖြစ်နေပေါ့လေယူအဲ့ဒါဖူယူအဖူဆိုလူမိုက်တန်းစကားတော့လူမိုက်ပဲဘန်းစကားလည်းဆိုတော့ယူဟုတ်လားဟုတ်လားပထမတစ်ချီတော့ခင်ဗျားကိုနိုင်ခွင့်ပေးမယ်လောင်းကစားတော့ပထမတစ်ချီတော့နိုင်ခွင့်ပေးလိုက်မယ်ဟာဟုတ်ပြီခါကနိုင်သွားပြီနောက်တစ်ချီထပ်နိုင်အောင်မယ်နောက်တစ်ချီနောက်ပိုင်းနောက်ပိုင်းကြပါပဲပေါင်းနေတဲ့အဆင့်ကိုရောက်သွားမဟုတ်လားပေးမယ်လို့ပြောပြီးမပေးတာစတယ်ဟုတ်တော့ပေးမယ်လို့ပြောပြီးမပေးတာကစတယ်ပေးမယ်လို့ပြောပြီးတကယ်ပေးတာကဘုရားသခင်ပါအာမင်ဒါကြောင့်မယူကြနဲ့ယူမယ်ယူတော့ဘုရားယူမယ်ယူတာကောင်းတယ်အာမင်လောကယူတွေမယူတာပိုကောင်းတယ်ဘုရားယူမယ်ယူကြဆိုကျွန်တော်ဟုတ်လားကဲယုံကြည်ခြင်းနဲ့ယူကြနောက်ဘတ်တော်နဲ့ဆွဲလာကြမယ်။ဘုရားပြောတာကိုတစိုက်မမက်ကင်ဆွဲထားမယ်။ယုံကြည်ခြင်းနဲ့ကင်ထားမယ်။ဘုရားကျင်တော်ကိုတော်ပြောတယ်နော်ကိုတော်ပြောတာကတော့ကိုတော်ပြောတာကတော့ဘယ်နည်းဘယ်နည်းဘယ်ရက်ကဘယ်နှစ်ရက်ဒီမှာတရားပြီးတဲ့မှာတော့မှတ်ထားသေးတယ်။ကိုတော်ပြောထားတာ။အဲအဲ့လိုယူကြမယ်။အာမင်။အဲ့လိုမျိုးဘုရားစကားကိုမှတ်ထားတယ်ရှိတာ။ရက်ဆွဲနေကိုတော်ပြောတယ်။ကိုတော်ကျွန်တော်ဒီလိုလုပ်မယ်ပြောတာ။မှတ်ထားတာရှိတာ။ရှိရှိ။ကျွန်တော်အကြံပေးခြင်းရှိပါဘယ်နေ့ကပြောခဲ့ဆိုမှတ်ထားအာဗြဟံကို85နှစ်မှာကလေးရမယ်ဆိုပြောတယ်
25 ni cha ma 29 ya da wo chan sa da pat tan tin tha ho de no belo cha ma le 25 ni ji da chu lu tong kha cha la bi abraham lo cha ma la cha chu lo mi ba le piang le wo chu tong ma cha la bi alo sit tu la ပြောင်းလဲခြင်းဒီရောတော့နေရေပုံပေါ်တယ်ငါဟာမကောင်းနေတော့အဲ့လိုအေးမိကလေးရုပ်ရဲ့ဆရာကြီးရဲ့ကြောင့်တွေ့ဘူးလားဒီလိုပြောတော့မပြောင်းလဲဘူးနေတော့တယ်ပြောတော့သွားနေရေသွားကြငါဟာမကောင်းနေတော့မယ်တိကျလာပေးတယ်ငါတော့လာပေးလိုက်မပြောတော့မယ်အေးမိကလေးလိုက်မပြောတော့ဘူးလာပေးတယ်စိတ်မရှိတော့ဟုတ်တယ်နော်ဒီနေ့ချက်တော့雄雞精的弄爽的不要嘛是卡的不是弄个不是卡的不是啊吹的不是好了吗啊吹的不是路的不是这张我怎么了这样被注意的这张这张咋发记录是以没得没得是你的生意干你都在那都啊你没他的这张你把后边被注意的这张这看到这边有一个လေစီပြီးတော့မှအိုင်ကိုဖြတ်သွားတယ်တဲ့ယေရှုမပါယေရှုမပါတော့ယေရှုကသုံးချက်ပြီးအချိန်ရောက်တဲ့အခါမှာညသုံးချက်ပြီးအချိန်ရောက်တဲ့အခါမှာတဲ့ရေပေါ်မှာလမ်းလျှောက်လာအဲ့တော့ရေပေါ်မှာလမ်းလျှောက်လာတဲ့အခါမှာပေတရုကလေပေါ်တည်လမ်းမြင်ယေရှုကိုလမ်းမြင်တပည့်တော်တွေလည်းအားလုံးမြင်တပည့်သူတို့စိတ်ထဲအဲ့ဒီကမောင်ကြီးเออมาชุบๆๆๆเนี่ยลุบๆๆๆเนี่ยยีบอมาลาเลยสรุปบาทีแหละพุทธสิงห์โดดเนี่ยปิตรุก็เลยตะเย่จောက်แต่เลยล่ะปิงเลยเนี่ยป่ะปิงเลยชอบดิปิงเลยตะเย่ชอบดิตนุช้องตามาตาตาผุนี่တော့ช้องตาดูเลยอ่ะดิปิงเลยสังหน้าถองไปแล้วยีบอมชูเนี่ยปิงเลยปอนี่ပင်လေပေါ်နေလူသေးတတ်တယ်အဲ့လိုသူကပြောတတ်တယ်ဆိုအဲ့လိုမျိုးသူတို့လည်းသိမှာပင်လေထဲမှာနော်ပင်လေထဲမှာထူးဆန်းတဲ့တရားတွေရှိတတ်တယ်ထူးဆန်းတဲ့အတန်တွေလည်းကြားနိုင်တယ်ထူးဆန်းတာလည်းမြင်တယ်အဲ့တော့သူတို့ကထူးဆန်းတာမြင်သွားပြီးပါရည်ဖြူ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 နဲ့ဆက်ပါလားအာတရေဆောင်ကြီးဆိုတော့မှပြေးစရာနေရာလည်းမရှိဘူးသူတို့လည်းပုံနီးလာတယ်ပုံကြောက်လာတယ်အဲ့ကမှရည်ရှိပါမကြောက်နဲ့ငါပဲအာယေရှုပဲလို့တိလဲတိနိုင်အောင်ပေတရုကလည်းချက်ချင်းကိုတော်မှန်ရင်ကျွန်တော်လည်းရေပေါ်မှာရှောက်ချင်တယ်မင်းတော့မဖြစ်ပါပဲကွာငါဟာငါဟာဘုရားသားဆိုတော့ငါဖြစ်တယ်မင်းရှောက်လို့ပဲမင်းရှောက်ရင်သိမှာပေါ့နေ့ပြီးတော့မှညုံးဆိုညုတ်သွားမှာပေါ့ငါ့ကိုလာမှုပေါ့မလုံးနဲ့တော့ဒါနဲ့မင်းငါစင်ဆယ်နေရတယ်ငါရေကူးတတ်တာမဟုတ်ဘူးငါလမ်းနဲ့ရှောက်တတ်တာကျေးဇူးအားလုံးပြန်ပြောမယ်ဆိုရင်တော့ဒုက္ခရောက်သွားမှာတော့သူကပေတရုကပြောလိုက်ပေတရုကလည်းကောင်းဆိုရဲတယ်နော်တန်တန်ပါပါနော်ကိုရောမန်ရင်မဲတော့ test လုပ်တာကိုရောမန်ရင်လေကြောက်ကြောက်ရွံ့ရွံ့နဲ့လမ်းဖေးလာမသိဘူးနော်ပထမတော့တရေလို့ထင်နေတာဟုတ်ကိုရောမန်ရင်ကျွန်တော်လေးဒီပုံမှာလမ်းလျှောက်ပေးပါကျွန်တော်ပေးပါယေရှုကလာတယ်အထူရောလည်းဟာဇင်းလောကြာတယ်။ယေရှုကလည်းရှည်ရှည်ဝဝပြောပေတရုကလည်းဘာပြောလဲ။လာခဲ့။လာခဲ့။ဟင်သူကလာခဲ့ပြောတယ်လွယ်လွယ်။လာရမယ်သူကကြည့်မအောင်။ဘလို့လား။လေကြီးကိုတိုးပြီးလား။နော်။သူစတောင်းဆိုတာရေပေါ်မှာတော်တော်လေးလမ်းလျှောက်ချင်တယ်ပြောတာ။သူကလာခဲ့လွယ်လွယ်လေးပြောတာ။လာခဲ့ come အဲ့ကမ်းဆိုတဲ့စကားလေးကတလုံးနဲ့ပေတရုအဲ့အပေါ်မှာလောက်ရမယ့်ဟာကကြောက်စရာပုံမင်းချင်းကိုကြီးကြီးလိုက်ပါအောင်ပိုင်းတပိုးနေတယ်အဲ့ဒီပင်ရဲ့အနက်ကလည်းဝါမနှမြန်ရှိမလဲသိဘူးမတော်လို့မမှန်းနေပါတက်လိုက်တော့ခါအဲ့တော့ကိုရောလာလာလို့ပြောတာတော့ဟုတ်ပြီနော်ကိုရောအာမခံငါးရီနေနေပါပါရှင်းပေးဦးမမှန်းနေပါရှိမနေလို့ကိုရောလာလို့ပြောတာကတလားနဲ့နေနေရာဖြစ်နေတယ်နေနေတင်းနေနေရာပဲရ
ွှင့်ပြီးတော့နိုင်မကောင်းဘူးစဉ်းစားစရာတွေကတော့အများကြီးပဲဒါပေမဲ့ယေရှုကအားပဲပြောတယ်လာယေရှုကမင်းရေကူးသွားတင်လိုက်တော့မင်းဘောခွင့်ဆုတ်ပြီးတော့လာခဲ့တယ်လို့ပြောမင်းလာတော့လာဒါပေမဲ့တေချာကြည့်လာလို့ပဲပြောကောင်း very clear သိရှင်းတဲ့စကားလာခဲ့ကျွန်တော်ပြန်ကိုအများကြီးတောင်းဆိုတယ်ကျွန်တော်ပြန်ကိုအများကြီးမေးခွန်းနေမေးတယ်ကျွန်တော်ပြန်ကိစီမှာအများကြီး request လုပ်နေတယ်ဒါပေမဲ့ကောင်းဆိုတာလေးတော့မကြောက်ကိုရောမပြောရလဲကိုရောမပြောရလဲကိုရောမကြောက်ပြန်ပြောနောက်တစ်ခါထပ်ပြောသုံးခါတော့ပြောလာလို့ပြောတာတေးကြတာကိုရောကိုရောလာလို့ပြောတာဟုတ်ဟုတ်လားကိုရောဆိုင်ကိုပေးကိုဒီစာချုပ်မှာကိုရောပြောတာတေးတေးကြကြသိအောင်နည်းနည်းဆိုင်ကိုပေးတော့မယ်ပြောင်းနေယောဟန်ယာကုပ်မင်းတို့ကြားရတော့မင်းတို့ကြားငါ့ကိုလာတော့ခေါ်တယ်မင်းတို့ကြားတော့ငါတို့ခုခုပြည့်ရင်မင်းတို့ဝိုင်းပြောကြအဲ့လိုမျိုးများကျွန်တော်တို့လုပ်နေတာတွေ့နော်ဖျားခင်လာလို့ပြောနေတခါတည်းကျွန်တော်တို့ကမနေဘူးလိုက်တိုင်းပင်လိုက်တိုင်းပင်လိုက်ပြီးကို့ဖျားခင်ပြောတာကျွန်တော်မိမနဲ့တိုင်းနေတရားစစ်တော့ကျွန်တော်ဇရာနဲ့သွားတိုင်းနေတရားစစ်တော့ကျွန်တော်တငချင်းနေတိုင်းနေတရားစစ်တော့တို့တဲ့ကျွန်တော်လက်ခုလက်ပါတခုခုဖြစ်ရင်ဒီငွေချင်းတွေကကျွန်တော်ကိုအာမခံတယ်ဒီမိဘကကျွန်တော်အာမခံတယ်ဒီဆရာသမားကကျွန်တော်အာမခံတယ်ဒါကြောင့်မလို့ကျွန်တော်တိုင်ပင်ပြရစေ sorry ပဲယုံကြည်ခြင်းမှာယေရှုစကားကလည်းအရေးကြီးတာဘယ်သူကမှကျွန်တော်ကိုအာမခံပေးမှာမဟုတ်ဘူးဘယ်သူကမှကျွန်တော်ကိုကယ်မှာမဟုတ်ဘူးဒုက္ခရောက်ဘယ်သူကမှကျွန်တော်ကိုလာပြီးတော့မှကျွန်တော်ကိုနားမှာဝိုင်းမှာဒါတော့ပေတူကရောက်တဲ့ပါယာကုပ်လည်းပေါယောဟန်လည်းပေါ Come ဆိုတဲ့စကားကိုကြားတော့အာကိုဘာပဲကြည့်လဲဟာတော့ယေရှုပဲ Look at Jesus ယေရှုပဲကြည့်တာစိတ်လုံရှားစီတာယေရှုကိုကြည့်လိုက်တော့ယေရှုကခါတဲ့ပင်လေပေါ်မှာလေးဝိညာဉ်လေးဖွာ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 လေးတော့ရေပေါ်မှာလမ်းလျှောက်အာရာအားကျစရာတော့ယေရှုလိုပဲငါရှောက်လိုက်ဘူး။ငါယေရှုလိုပဲရေပေါ်မှာလို့ဖြားလိုက်မှာနေလိုက်ပုံမှာပိုကောင်းနေရင်အောင်တေဘွားကောင်းနေ၁၁ယောက်ရှိသေးတယ်။အဲ့ရောက်နေမြောက်ပါရေပေါ်မှာငါပြေးလိုက်အောင်မှာအဲငါယေရှုနောက်မှာဒီလိုလေးဝိုင်းပပတ်လို့ပြီးတော့မှဟာကိုတော့မနစ်ပါလားလို့ငါလုံးပြလိုက်ပုံမှာအဲယေရှုကိုကြည့်နေတဲ့အချိန်မှာမျောလင်းချက်တွေရှိတယ်။ယေရှုကိုကြည့်နေတဲ့အချိန်မှာအားရတယ်။ယေရှုကိုကြည့်နေတဲ့အချိန်မှာဝမ်းမြောက်တယ်ယေရှုကိုမြင်နေတဲ့အချိန်မှာတပွားပွားနဲ့ရေထဲကိုစင်းကျင်စိတ်တွေရှိတာ။ယုံကြည်ခြင်းကရေရင်စေ။ယုံကြည်ခြင်းကရေရင်စေ။ယုံကြည်ခြင်းကတတိရှိစေတယ်။ဟာအဲရ။အဲ့လိုလေယေရှုလည်းကြည်လိုက်တော့။ဖေးဆိုတော့ရှူ။ဟာယေရှုစကားကိုလည်းကြားပြီးယေရှုကြည်လိုက်တဲ့အချိန်မှာယုံကြည်ခြင်းကတပွားပေါ်ပေါ်လာ။ငါလည်းလုပ်ရင်ဖြစ်မှာပဲ။အားလည်းလုပ်နိုင်တော့မှာပဲ။ငါလည်းယေရှုလိုပဲရေပေါ်မှာရှောက်ပေါ်မှာပဲလို့ယုံကြည်ခြင်းကဖြစ်တယ်။အဲ့ဒီယုံကြည်ခြင်းကပေတရုကိုရေပေါ်မှာလာရှောက်စေတယ်။ဟာလေလုယာ။အာမင်။ရေပေါ်မှာလာရှောက်လိုက်အောင်ပေတရုကိုကုခံပေးတဲ့အရာကသူ့ရဲ့ယုံကြည်ခြင်းဖြစ်တယ်။အာမင်။ရည်ရလဲချလို့ရလားမရဘူးနေလို့ရလားမရဘူးရေပေါ်မှာအဲ့လိုနေလိုက်လို့ရှိရင်ကျွတ်တင်နေမယ်လို့ထင်တာရှင်တော့သူ့ကိုမပေးနိုင်ဘူးယုံကြည်ခြင်းကသူ့ကိုမထားပေးတယ်အာမင်အာမင်ယုံကြည်ခြင်းကသူ့ကိုမထားပေးတဲ့အခါမှာသူကယုံကြည်ခြင်းနဲ့ရေပေါ်မှာရက်တယ်အဲ့ဒီဖြစ်ချက်ကိုကျွန်တော်ကြားပြီးခရစ်ယာန်ဖြစ်လာတာပဲကျွန်တော်ကြောက်နေတာဒီအကြောင်းလေးပဲအဲ့တော့ပေတရုကရှိမမမတရနိုင်တဲ့အချိန်မှာဟာမိုက်တယ်ပါယုံကြည်ခြင်းနဲ့ဖြစ်နေပြီယုံကြည်ခြင်းနဲ့ရက်နိုင်ပြီယုံကြည်ခြင်းနဲ့လှမ်းနေပြီယုံကြည်ခြင်းနဲ့အောင်မြင်နေပြီယုံကြည်ခြင်းနဲ့
ตัวนี้มีบ่ก้าวล่ะก้าวครับพี่ว่าลงเลยจริงตรอบอ่ะยอมมาเลยครับเว้ยจิปริตตะจริงบ่ผิดดอกเลยบ่ผิดดอกเลยจริงบ่ผิดดอกเลยจริงบ่ผิดดอกเลยจริงเนี่ยเฉยมาเป็นดูว่าเนาะขึ้นนี่ล่ะพี่บ่ว่าเย็นนี่มาแล้วเนี่ยตัวเนี่ยยอมจริงปริตตะนี่ชื่อเนาะใช่นะยอมจริงเนี่ยแต่สิ่งนี้เลยดูอยู่บ่ผิดดอกเลยบ่ผิดดอกเลย ก็ก็เลยอยู่จริงๆเนี่ยอัตตะศีลนี้เลยตรีโอบ่ผิดดอกเลยบ่ผิดดอกเลยบ่ผิดดอกเลยจริงๆเนี่ยอัตตะศีลนี้เลยตรีโอบ่ผิดดอกเลยบ่ผิดดอกเลยบ่ผิดดอกเลยจริงๆเนี่ยอัตตะศีลนี้เลยตรีโอบ่ผิดดอกเลยบ่ผิดดอกเลยบ่ผิดดอกเลยจริงๆเนี่ยอัตตะศีลนี้เลยตรีโอบ่ผิดดอกเลยบ่ผิดดอกเลยจริงๆเนี่ยอัตตะศีลนี้เลยตรีโอบ่ผิดดอกเลยบ่ผิดดอกเลยจริงๆเนี่ยอัตตะศีลนี้เลยตรีโอบ่ผิดดอกเลยบ่
ကျန်တဲ့ပရိသတ်တွေကလှုပ်ကြည့်ဖို့ဖြစ်ကောင်းဖြစ်ပါဘောဖြစ်လာတော့လည်းငါတို့ပါဘောမဖြစ်လာတော့လည်းငါတို့ကလက်ဆိုင်ဘူးဆိုင်ဘူးဒီနာမည်လို့လက်ဆိုင်အောင်ဘောကိုမြင့်ကိုခါတော့မင်းမင်းစလို့ကမင်းမင်းဟာမင်းခါငါတို့ပါမဆိုင်ဘူးအဲ့လိုအစည်းအဝေးမှာအဆုံးဖြတ်ကြဘူးလားဒါဆောင်လို့မနောဆုံးသောကာလမှာယုံကြည်ခြင်းကိုမှတွေ့ပါဘူးယုံကြည်ခြင်းနဲ့မဆုံးဖြတ်ကြဘာနဲ့ဆုံးဖြတ်ဘာနဲ့ဆုံးဖြတ်အခြေအနေနဲ့ဆုံးဖြတ်ခြေအနေနဲ့ဆုံးဖြတ်ထို့ကြောင့်ယုံကြည်ခြင်းရဲ့ပြည့်စုံများတို့ကျွန်တော်တရားဟောရလို့ပြောတယ်ယုံကြည်သောသူတွေလို့ပြောယုံကြည်ခြင်းရဲ့ပရိသတ်တော်ယုံကြည်ခြင်းဆိုတာဘာလဲဆိုတာဒီမှာကြည်လို့ပြရမှာဖြစ်တယ်ဒီနေ့ပေတရုရေပေါ်မှာလာရှာကောင်းရင်လည်းသူဆန်ရမယ်မကောင်းရင်လည်းသူခံရတာကောင်းရင်လည်းသူဆန်ရမယ်မကောင်းရင်လည်းသူခံရဘာဖြစ်ပြီးတော့ကလေးပေါ်မှာနေတဲ့သူတွေကတော့ပုံနေမြဲကြနေတယ်ပေါ့ဟုတ်လားဘာမှဖြစ်เสียအကြောင်းရှိလေရသူတို့မာတာလေရသူတို့ရေပေါ်မှာမာတာပြဿနာရှိတာဒါပေမဲ့ပေတရုကတော့ပြဿနာရှိတယ်ဘာလဲယုံကြည်ခြင်းနဲ့တော်ယုံကြည်ခြင်းဒီလိုအတွေ့အကြုံမျိုးကိုရဖို့ရန်အတွက်ဆိုတာကယေရှုရဲ့စကား come ဆိုတဲ့စကားအရေးကြီးတယ်ယေရှုကိုကြည်ခြင်းအရေးကြီးတယ်အဲ့ခါမှာပေတရုရေပေါ်မှာလမ်းလျှောက်တယ် hallelujah praise the lord ကြီးမားတယ်ယေရှုကြည်နာခံခြင်းမကြပါဘူးယုံကြည်ခြင်းဟာအစစ်စေးခံရယုံကြည်ခြင်းဟာရှိလေယုံကြည်ခြင်းဟာအစစ်ခံရဘာပဲဖြစ်လာယုံကြည်ခြင်းဟာပေါ်ချောင်တော့မဟုတ်ယုံကြည်ခြင်းဟာဇာတိနဲ့မရောဘူးဒါကြောင့်မို့ယုံကြည်ခြင်းဟာအစစ်ခံကြရကျွန်တော်လေးကြောင်းလဲလာပြီးတဲ့ခါမှာကျွန်တော်ကကြီးကျယ်သောအစစ်စေးကိုကြောင်းခံရတယ်။အဲ့ဒါပါဆိုအိမ်ကနေဆင်းမလားအိမ်မှာနေပါ။အိမ်ကနေဆင်းမလားအိမ်မှာနေပါ။ယေရှုကိုဆွတ်မလားမိသားစုကိုဆွတ်မလား။အဲ့ဒါ test လုပ်ခံ။ကျွန်တော်ကမိသားစုနဲ့နေမယ်ဆိုရင်တော့ကျွန်တော်သားကြီးဆိုတော့ကျွန်တော်အရိုက်အရာရမယ်။မိသားစုသားရမယ်။ပျော်ရွှင်မယ်။ကျွန်တော်ရဲ့ယုံကြည်ခြင်းကမိသားစုကိုကွဲပြားစေမယ်ဝမ်းနည်းစေမယ်ဆိုတဲ့စိတ်ခေါ်မှုဖြစ်တယ်။ဒီကောင်တော်ရွေးရခဲ့တယ်ဗျ။ယုံကြည်ခြင်းကို test လုပ်ခံရတဲ့ကမ္ဘာယုံကြည်ခြင်းနဲ့ယက်တီဖို့တော့တကယ်မလွယ်ဘူး။ကျွန်တော်တို့ကလည်းတွားရမယ့်လမ်းနဲ့ဇဝေဆိုတာဖြစ်တာ။ဇာတိနဲ့တွားမယ့်လမ်းကရှင်းနေတာ။ဘာဖြစ်လဲ?ဘာဖြစ်လဲ?ဘာဖြစ်လဲ?ဝိညာဉ်နဲ့ယုံကြည်ပြီးတွားမယ့်အရာကတော့ခရစ်တော်ပဲမျှော်လင့်ရတယ်။ဘာဖြစ်မလဲဆိုတာသိဘူး။ခရစ်တော်ပဲသိတယ်။ဘာဖြစ်မလဲမသိဘူး။ခရစ်တော်ပဲရှိတယ်။ဘာရှိမယ်မသိဘူးဖျားလဲရှိတယ်ကျွန်တော်ဘာမှမရှိဘူးအဲဒီလိုမျိုးလူစာတိနေဆိုရင်တော့သိကြတာပဲရွေးမယ်အဲပါလေလောကတရားဒါဖြစ်ပြီးဒါဖြစ်ပြီးဒါဖြစ်ပြီးဆိုတာရွေးမယ်အဲ့ဒါမျိုးကြီးအစ်စ်ခံတာအဲ့တော့ဖီတူအာလိုင်းနဘိုးတွေတော့လိုင်းနဘိုးတွေဟာ problem ကြီးကျက်တနာတွေငါလေးမယုံရင်ကောင်းတာယုံလဲခါပါလေငါပါမှောက်
ငါပါတယ်ကတန်တာစင်မှာစောင့်ကြည့်အဲ့တော့ငါပါလေယုံမိတာပါဒုက္ခအကြည့်ကျယ်ရောက်ပြီစာလင်ကလေသူ့လူဖြစ်စင်တော့ဘာမှမလုပ်ဘူးသူ့လူလည်းမဟုတ်တော့အကြည့်ကျယ်ဒုက္ခကြီးအဲ့ဒါတပါပါသူ့လူဆိုတော့ငါပြန်ခံမဲ့သူမဟုတ်ဘူးဆိုတော့သူကလွတ်တာပါဘူးအဲသူ့လူမဟုတ်တော့ယေရှုလူဖြစ်ပြီဆိုတော့ငါပြန်ခံမဲ့သူဆိုတော့ဘာပြင်းရ ဒါပေမဲ့လိုင်းကြီးလေးပါတောင်ကြီးဟောပါပါယုံကြည်ခြင်းရဲ့အောက်မှာအရာအားလုံးရှိပါတယ်အာမင်အာမင်တင်းချေတော့အောက်မှာပါရှိလဲအရာအားလုံးချထားတယ်ဗျာအာမင်တင်းချေတော့ပြန်ကြည့်ပါဒီပါလားဒါတော့ဘောခြေရင်းဆိုတာတင်းချေတော့လာလားလာတယ်ချက်ဘုံမင်း ချီမောက်ဖို့အရာအားလုံးရှိရေပြောပါဘာလို့သိအရာအားလုံးရှိရေအာမင်အာမင်ငါ့အပေါ်မှာဘုရားရှင်ရှိတယ်ဘာလို့ဘုရားရှင်ရှိတယ်ငါချီတော့အောက်မှာအရာအားလုံးရှိရေငါချီတော့အောက်မှာအရာအားလုံးရှိရေရုပ်ပါရုပ်ပါတိတ်တို့ရောက်ပြီတိတ်တို့အစ်ခံရရာဖလိုင်းဘူးရောက်လာတဲ့အချိန်မှာတည်တနာတွေစရောက်လာတဲ့အချိန်မှာယေရှု ယေရှုသူမြင်တော့သူပါမြင်သွားလဲဆိုပြဿနာကြီးပြဿနာလဲရောက်လဲရောက်လာတော့ဘာဖြစ်လဲပြဿနာဝင်သွားတယ်ပြဿနာကိုပဲမြင်သွားတော့ကြောက်မှုချင်းရောက်လာကြောက်မှုချင်းလဲရောက်လာရောယုံကြည်ခြင်းရှိတယ်ယုံကြည်ခြင်းပဲရောက်လာလေ ခရီးစကားလာတာကြောက်ရွံ့ခြင်းပဲကလာလေဆောရတာကြောက်ရွံ့ခြင်းပဲကလာလေဆောရတာကြောက်ရွံ့ခြင်းပဲကလာလေကြောက်ရွံ့ခြင်းရောက်လာပြဿနာကိုကြည့်လေလေကြောက်ရွံ့ခြင်းရောက်လာပြဿနာကိုပုံကြီးချက်လေလေကြောက်ရွံ့ခြင်းရောက်လာပြဿနာကြီးကိုပုံပြေလာလေလေကိုယ့်ရဲ့ပြဿနာတွေကပြဿနာတွေကကျွန်တော်တို့ဖိထားကြောက် God is greater than any problem I have. God is greater than any problems I have. ဒီလောက်ကြီးရဲ့ပြဿနာကြီးကိုရေဆိုင်ရတာကိုလိုကတော့မဖြစ်ပါဘူး။အော်ဟုတ်ပါ။ကျွန်တော်တို့ရဲ့ရှောက်သေးချက်တွေပြီးကောင်းတော့ဘုရားသခင်ပါပဲ။ဟုတ်ဟုတ်ဟုတ်လား။တနာစရာလေး။ငါသာကြော်လေးပို့ပြီ။ငါသမီးတနာစရာလေး။ပြောမလား။ပြော။ကျွန်တော်ကတနာစရာကောင်းနေပြီလား။ဟုတ်။ဘုရားခင်ရှေ့မှာကျွန်တော်တို့တနာစရာကောင်းနေပြီလား။ ဟုတ်လားဟုတ်ဟဲ့ကျွန်တော်လဲဆရာဘရန်နန်ရဲ့လေးသာပေါ့ပါပြီဟုတ်လားတိကျကုန်ပြီကျွန်တော်ကြည့်ပါလေပါโอเคတော်ပြီပေတရုရှာလုံးတွေ့လေးလား ပေတရုရှာလုံးတွေ့တော့ဘယ်ရောက်လာလဲပေါ်မှာလက်ကလေးတော့ပေါ်နေတာတရားတော်မှာလူတွေများရဲ့နေလားအတန်ပဲရောက်လာတယ်လူမရောက်လာတော့အလူငွေပဲရောက်လာတယ်လူရောက်လာတော့မပြုတ်လဲပြဿနာတွေမှာမြုပ်သွားပြီအကကလေးမှာမြုပ်သွားပြီကျွန်တော်ချင်းတို့ရှိ My God, you are so big, you are so strong, and so mighty. You are so big, so strong, so mighty. Ah, this is the end of the world. Oh, problems
You are so big. Oh, you are so strong. You are so mighty. Oh, I can stand. สรุปเลยอ่ะเลยพยายามนายกูปองจีเช่จะโบเล็กขี้เอาลุกกูเว้ขันยาซูกูเว้อ๋อกูเว้กูเว้กูเว้นี่ล่ะยาเก่งอ่ะเลยตนาไหลดาตาไหลงาเล่นกูนายกูงาเล่นเราไม่ไหนไหนโยนล่ะไม่เอา จะรู้ว่าติดตนาเสียกองเนี่ยเฉยนี่อยู่เนี่ยพยายามเก็บชีวิตอันนี้ล่ะไม่ใช่เลยมั้งล่ะฮัลโหลฮัลโหลเฉยนี่จะเฉยลงนี่นี่ล่ะจะเฉยลงนี่ได้มาไหมเบลเป็นจิตเจ้าหนึ่งจะเฉยลงจะตนาได้มาไหมเบลจะรู้ข่าวเกี่ยวกับยิสุบาลีเป็นจุ ยูน่าสาวยูน่าเลยเนาะยินดีแต่เด็กคุณรู้ไหมตีนะเนาะตัวตัวสตันตัวเนี้ยก็เนาะมีอะไรจะช้าตัวเนี้ยผมดูตัวตัวผมมีอะไรสตันตัวเนี้ยก็ผมต้องเสียต้องเสียชีวิตจังหันเขาเขาคุยเนี้ยเกี่ยวกับอะไรยงจีเชอันเอโตตู ชูมาเลยสิบาลูเมื่อไหร่พี่ก็ทบพี่ตั้งนาพี่ยาเจพี่ตั้งนาในนิยมยาเจพี่ตั้งนาเดี๋ยวมาส่งส่งนิยมยาเจพี่ก็มาเลยยงจีเชียนเลยยงจีอาเลโตตูได้ไหมพี่ตั้งนาพี่ตั้งนาโคลุมกาวโลดีลุมกาวโลโกเนียโลมโห ประตูจ้าวเชียร์ยงจีอาเนรุวิญญาณยงจีเชมชิยงมาเรสิเวนุเอร์ลงสูงยิ่งกว่าเอร์จะมาจังปีเลยไม่รู้ยี่มันยงจีมุนะยงจีมุนะโอ้ไม่ต้องเวทีเวก้าว่าเรื่องส่วนยงจีจีเว ไม่เอาละไม่เอาเปล่าจะช่วยอะไรจะช่วยอะไรจะต้องเอากาบาลูกไปอย่างเดียวไอ้ลูกอยู่ในลูกขาจ่าเลยลูกก็บ้านเราก็มีอย่างมาพังหูไอ้ลูกอยู่ลบอย่างเลยนะว่า plan A plan B เอ้ยได้แล้วล่ะซีวายทำอะไรก็ได้เลยไหนไอ้ทำอะไรก็ได้เลย plan A plan A มาใช่ไหม plan B plan B ไม่ได้ plan C สิ่งนั้นก็ 1-2-3 ลูกขา Hello. Hello. Plan A, Plan B, Plan C, lomne. Ini cila ga? Nuk apa nasi? Amin. Hello. Pedro ah, Yesus yang cinta. Oh, problems buat jauh di lain. No, problems buat nama dia. Yesus yang cinta. Ha? Jadi kalau ไปดูโอเคไหมยันตนาเองก็ตู้กูบาปเชื่อสิเลยตุ่ยตัวไปยันตนาโก้จิมมี่นั่นละตู้ด้วยอันเดียชีอะตุ่ยตัวไปแต่ต้องเยซูเป็นเจ้าจิมมี่เยซูโกรธละยงจีเชนชีมาโอเคจันโอยงมีเอ้ยยี่บอกเปลี่ยนยอคลันตัวไหนขึ้นกูเปลี่ยนไปเลยทำตุ่ยจูบะเยซูเป็นเจ้าต้องสิ อะไรเนี่ยท่านจำรู้ตมาที่อาล่ะพี่โอเรียลี่อะเวรี่เทียร์เตชเนี่ยยูยูนี่แล้วเราพูดยังไงล่ะสุดเลยสิตัดเชนดูยูยูนี่ยงจีบาทูจามิชิลาเมเอร์ชูเปรตบาร์เปียโนบุปปาเนี่ยคาร์เรเลนเล่นชิดจะมาเนาะ ยูโรนี่เนี่ยยูไรบ้าพี่โอ้ยพี่โอ้ยได้เล่าได้บ้าซีโอเรามาซีโอชีชีได้หาเงินลองเทงลองเทงกูพี่
สะพี่อยู่ชื่อเยแท้เปลี่ยนตัวตายสิกาวซอมสะพี่อยู่ผิดอ่ะฮะทุเรศเนาะยุ่งๆนี่เนาะยุ่งจริงๆอ่ะซะเนาะแน่ๆคักๆตึกบ่าอัตตะดิโหลคักตึกบ่าอัตตะดิโหลเนี่ยไข่ลูกเบ้งเนี่ยยุ่งลงไม่เอาอืมอะไรเนี่ยไม่ดีเว้ย ตึกซาอยู่จริงๆอ่ะซ้ายยิ้มเปล่าเลยฉันจะรอตึกครับอ้าวกูรออาซานี่ตึกเปล่าเลยฝรั่งลูกยอมมาเลยเอ้ยอะไรจะไปอาซาหมดเปล่าไปเลยโยโยเลยตะตงสกาลีกูคัมดูโกเอ้คัมลาบาดูลุบบาโกตั้วบาฮะๆน้ําไม่เลว คำติวดูคำติวโกปากาไม่ใช่ชั่วเลยเนี่ยคำสวยบาแต่ลูกปงสาวคำลากแก้มไปเพราะอะไรคำลูกเบี้ยวเองคำลากแก้ลากแก้ลากแก้กาชีอะไรไม่ใช่อะไรมูทุกอะไรมูลินอะไรฮะภาษาชีอะไรไม่ใช่อะไรบายเบี้ยวเลยเนี่ยคำสวยลากแก้เลยดูลูกเบี้ยวเองเลิศ อ่ะจนเราอ่ะแต่ผู้บ้าสกาอะไรวะมาผิดไปแล้วย่อเนี่ยโกตัวละสกาโรลาบีสกาโรลาบีนมิลักษณะด้วยอาเมนอาเมนอาเมนสกาโรเนี่ยกลับมาแล้วนมิลักษณะกลับมาอาเมนนมิลักษณะกลับสกาโรตัด จันโรว่าคำสุดเลยมาคำไหนดูสุดเลยมาดูไหนกูสุดเลยมากูไหนเอ็งอะไรจันโรว่าอันลมมาโตยุ่งจริงอเมนอเมนฮะยิ่งชูยุ่งลีเนี่ยเกิดจริงจริงยากเลยเนาะยิ่งชูยุ่งลีเนี่ยเกิดจริงจริงยากเลยยุ่งลีเนี่ยเกิดจริงจริงยุ่งเลยเนาะ มาหูบาลูเชนดีเลยบาลูเชนดีเลยยงจีจีเนี่ยมาบาลีปาเชนดีเลยก็จุ้ยก็จันซีเลยก็ตัวบอลเลยทับปองเชนดีเลยเฟย์บลัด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 เออเฟย์ตัวเฟย์ก็ได้สาบานเลยนอกจากตัวสีตัวไหนปลาเสียปลาเนี่ยขาดจ้าหรอไม่ยอมเลยเนาะเฟย์สุดาละตัวสกิลเนี่ยตัวก็ไม่เลย เช่นเช่นเพราะเนาะเออยงจีเจ้าพี่เจสุโรเจ้าเกิดจริงจริงยาเลยรูปย่อยยาเลยบ้ามาทำมาบอกเลยเออเราอักกอนได้ยังเดี๋ยวใครเราจะพูดยงจีเจ้าเนี่ยแต่เช้าอเมนยงจีเจ้าเนี่ยแต่เช้าบุญยันด้วยยงจีเจ้าไม่รู้ยงจีเจ้าเนี่ยแต่เช้าบุญยันด้วย ยงจีเจ้าดูกันสวยทามเอ็นะครับแล้วก็ปัดตัวไปถ้าเช่นอยากได้ของกางจี